siya lain. Alam ni gelawa. Dan cuma lu saya siap tahu ya. Australia nengau. Tapi mau so aje ya kucing siapa ni. Cuma lu di yang ada macam nengau ni muka dia tidur tua ke jawa ni. Tapi Australia nengau muka. Tak kau macam mau so ni apa. Jadi aku ni awal dia tak tahu ber. Di panggil ngan saya tu tak kau mau so. Kau jom ber. Season apa siapa ni. Tapi jangan season beda tu ni alam muka. Jisuk dia mana? Dia berita dia kuzau cemaru dua korban. Di mana nenek ratu sedih sedih cipta cemaru yang sakit tu masih jaga. Sambil objek wayu live show cijen lo sang negara dia bantu sedih masih bangun dia. Jadi ni kerja CD ni dengan cijamai, na tekui ni dengan na thong yamai, DVD ni kerja cijamai. Jadi live show cijen ni. Cikgu melayan ke bawah ni, aku tinggi, tu tuan lawan tak ada ni cepat ni, macam ni so. Jepun tengah ni ni tuan mati yang ni bila nak umat ni ngah saya siapa yang dah jauh jauh ni tu tuan, ada yang nanti ko, mana dah bawah ni, ada cuman ni tu yang wanita muka cuman si kuset tu, cuman piang biru nyawa dia cepat ni. Lo alam macam si cuman ni, lo kena awal ni cuman ni. Cuman tu, cuman jadi yuita ni kong sih kok, no. Sau này chị nhà ta để mà cho họ không xin được cho vào nó cho lại ở trong họ mà cho lại rồi cho mãi được về cung thu kia tại khả năng gì rồi bám vào lên mà sao này thì trả lại bảo mà lên mà nghe nó kilo về từ đi để cho mà chú trộn nào xe gì mình nghe nhau bảo nó xin liệu chị xin cho mãi cho mà cho mà là rồi giờ ta sạp đi thì phải đấy à cô chị cô giao lại để khai cho nó จะหาเนี่ยติดอยู่ไม่เอี่ยวหรือเด็กที่อันเนี้ยเดียวไปเลยไปจ้องเนี่ยสุดท้ายสองเรื่องอันนี้ตรงแก่บีสองมาหกดอกก่อนน้องสเปรย์อาจจะแบบอุ้งร่วงมาไม่รู้แต่ไม่เอี่ยวหรือเอ็นวีเดียวเนเน่เบชูเกลียวจ้าวเอ๋เด็กทำไมจะมาฉันจะเด็กหรือว่าจะมาแม่ลูกยี่อันเนี่ยฉันจะเด็กฉันจะจะมาเอ็งก์อันวีเดียเนี่ยปีนี้ครับปีเดียวสวยไม่เลยย้ายเราอยู่ตรงนี้เลยกิโลนั่นเสียต้องเสียสูงอันวีเดียนี่เลยชูเกล้าก่อนน้องที่เราตรงนี้ มาดูจุฬาเด็กนี่เด็กอะไรมาดูยังคงมันเรียกว่าเด็กนี่เด็กนี่เด็กพี่นี่หรอที่ก้านี่นี่เด็กนี่อาจจะอะไรเอ้ยดูหน้าพี่เด็กดูเรียวเลยที่สุดเดี๋ยวมาเนี่ยจะมาเนี่ยฟิกใส่ยาเอาดูไม่ยอมมาการชาบุญเพราะจะมาเนี่ยฟิกใส่ยาหัวแค่ยังไงดิแต่ในอันนี้ดูตัวเด็กขมันนี่เด็กนี่เด็กด้วยลาโอ้ลาเราจะมาเนี่ยดูจะน่าพอน้องไล่ชาไล่ชาเราจะตามมาหมอใส่เอสเดี๋ยวมาจะมาไม่ยอมไม่ยอมเอส สุดละมีเอซงเงี้ยเอซงเงี้ยทำไมจะมาไม่ยอมไม่ยอมเพราะอันนี้มาชีเดียไม่ใช่เลยอันนี้ง่ะเอสเนี่ยยอมมาโอ้โหเป็นติดใจมายอมมาเลยแต่ที่ปีที่ไอ้ที่เป็นติดกันยินดีรู้บ่ตื่นเต้นเลยบ่เนาะตื่นเต้นเลยสมอลเลยบ่เนาะอันละลองมาตัวสูงมาเลยสมอลเนี่ยเป็นติดเนี่ยทำไปทำเลยจะมาเป็นติดใจเสียโอ้ไอ้จะมาจะมาเกิดนุ่ยเรื่องนี้ฟังมือดีดีใจอ่ะคือแต่ดูแล้วมันติดหูจะมาหูยิ่งด่าเสียท่าดีด้วยอันละปะปะอันนี้นุ่ยเด้ ติดติดที่ดูชาปีนะมาดูเล่มติดเจ้าตัวนี้จะมาเลยอันนี้นุ้ยเลยจ้ะจะมาตัวนี้ก่อนเนาะจ้าเจ้าตัวนี้จะมีพิจารณาเหมือนกันเนาะสรุปสปริงอะไรอยากรอไหมสรุปดีซาเรียมาเราตัวพิจารณ์เองตัวพิจารณ์เลยสิเนี่ยสรุปซาดัมเป็นตอนนี้ชุดซาเรียก่อนสปริง is at the corner นะ in the corner เนาะเนี่ยแต่ก้าวเราอยากรอไหมหัวเจ้าหน้าเรียมาสปริงอะไรสั่งเลยก่อนเนาะ เออสกุลเรียนเลยสร้างเลยครับสร้างเลยดีแต่เป็นแม่เลยจะมาเราสมาร์ทเราแต่คุณจะมาเราสร้างมาโกงดีตลอดไปขนาดไอ้เราจะมาพาตัวตุ๊ดยาเนี่ยสิหรอกำลังจะมาเป็นจะมาขยายลิ้นตัวตุ๊ดยาเราจะมาไล่ชาอะไรเด็กไอ้กิจการเรามาขยายสร้างสมองตัวสร้างนอกกองวารีแต่เป็นแม่เลยนุยยาวหน่อยแต่เป็นสร้างอกงด้วยเอกุสเรนียนี่ค่ะสร้างนอกกองมีด้วยหรอนุยโอเล่ไม่อยากเองสร้างเนี่ยนุยเดียวดีเลยเฉลี่ยไม่ปีโววารีก่อนเนาะ เราเรื่องเส้นงานจนชูออสเลยเชื่อแค่การพยายามทำสิ่งที่เดียวกันที่ทำเกิดนะเอ้าจะมาสร้างสมจะมาตีบาปเลยอุติมูกับยาใช้จะมูยี่เด็ดเนี่ยมันกับยาชูเก่งสุดสาวที่เรามาจะมาพัลเลยกันตรงลงเนี่ยไปจะกระโดดเลยอ่ะไอ้สปริงเอสก็จะคอนเอาจะมาพัดยังไงเอ้าเราอยู่ก็ไปดีอ่ะจะมาเปลี่ยนกุหลาบเลยไปรู้เลยสิหรอสร้างจนลุยนุยยาดีเลยมาปีจัดตีโอวาทวีเลย Sangat jenuh itu, sangat orang cerdong bahawa, tapi memang nuansa dia belasan, nuansa dia memang ini.
မပီတတ်သေးပြီးပြီးပြင်းပြင်းတွေ့ရတယ်မရောက်သေးဘူး။ဒါကြောင့်ချမ်းလည်းချမ်းနေသေးတယ်။ဒါပေမဲ့သိချမ်းပြီလားဆိုသိချမ်းပြီတော့လည်းမဟုတ်တော့ဘူး။ဘိုးဘွားစောင်းတဲ့တွေနဲ့ရောနေတဲ့ကာတာလေးအဲ့လိုကာတာလေးမှာဒီအော်စတြေးလျနိုင်ငံပတ်မြို့မှာသိကိုတာရပါတယ်။သိကိုချစ်စရာကောင်းပါလေ။လာရတာလည်းပျော်ပါတယ်။စားတော့ရတယ်လည်းပျော်ပါတယ်။စားဆိုင်ရတာပေါ့အခုလိုကံပြေညအပိကြရဲ့ပြိတ္တကိုလေကျမဒီလောက်ထင်ဦးတော်နဲ့ထားပါဘူးဒီမှာနေနေတာကြားတဲ့ခါကျမြမစကားနေတဲ့တက်ကျမတက်တော့နင်းပေါ့နော်မြမစကားနေတဲ့လည်းဝေးနေကြပြီမြမစားနေတဲ့ဝေးနေကြပြီဖြစ်တော့လေအခုလိုအပိတဲ့အတွက်ကျေးဇူးများကြီးကျမတော့နော်ကျမတို့ရောက်တာပဲချိန်ကရောက်လေဆို28ရက်နေ့ည17နာရီ10မိနစ်မှနေရင်တိုက်ပါတယ်အဲ့တော့ကျမတို့ဒီကိုရောက်တော့17နာရီခွဲ12နာရီကျော်တော့မှအိမ်ကိုရောက်တာပေါ့နော်အဲ့အိမ်မှာရောက်လာချင်းပဲကျမတို့လာကြိုတဲ့ကားဘုန်းကြီးအကလာကြိုတော့ကြိုကြိုချင်းမှာကျမတို့ကားပေါ်လဲတက်လိုက်ပေါ့အချင်းလေးဖွင့်လိုက်အဲ့တချင်းလေးကညမပြီကိုရောက်လာချင်းအလွန်လွမ်းသွားတယ်ဆရာချင်းကြီးလို့ဆိုပြောတော့ဟာတဲ့ငါဖြစ်တဲ့အော်စီးရမြေတောင်ချင်းမကြဘူးလေငါကအိမ်ကိုလွမ်းလိုက်တာတဲ့သူအိမ်လွမ်းလဲဆိုတာသိရမလားသူမှလွမ်းစရာရှိတယ်လေသူပြောပြပါလိမ့်မယ်သူအိမ်ရမ်းတဲ့အကြောင်းလေးသူမနဲ့သူလည်းရတော့နောက်ဆုံးရောက်မှကျမတို့မင်းသားကြီးဆိုတော့ကျမတို့ကသူ့ကိုနောက်ဆုံးမှာပဲထားတယ်ဆိုတော့သူကလွမ်းလိုက်တာတဲ့အော်စတြေးလျတော့မရောက်သေးဘူးငါတို့အင်ဂျင်နီယာသွားပြီဘတ်တောင်လဲဆိုတော့စံရကတ်ထွက်ရဲ့မြန်မာစစ်စစ်အချင်းကြားလိုက်တာအဲ့ကျမလည်းအော်ကိုမြောင်ပါလေမြန်မာတပ်စင်းနေကြိုက်တယ်ပေါ့ကြပြားကြီးမြန်မာတပ်စင်းနေကျမတို့ရဲ့ရေလဲစလုံးသားထဲမှာအများကြီးတဲ့ကိန်းအောင်းနေခဲ့တာဒါပေမဲ့ကျမမေးကြည့်တယ်ကိုမြောင်တာတမီးပြောင်းရှိလေ။ဒါတမီးမရောက်တာတယောက်။သူတို့ဒီမြန်မာတန်စစ်စစ်ကိုကြိုက်နိုင်ပါမလား။ကျွန်မတွေးကြည့်တယ်။ကြိုက်ချင်ပါလေကြိုက်နိုင်တယ်။တကယ်လို့မြန်မာတန်စစ်စစ်ကြိုက်ခဲ့ရင်တောင်းမှကျွန်မချင်တယ်လေခင်ဝါတချင်းကကြိုက်မလားပေါ့။နော်ကျွန်မတို့ခေတ္တကစညာလာထွတ်ထွတ်စညာချစ်စီကိုကြိုက်တယ်မြန်မာတန်စစ်စစ်။ဒါပေမဲ့သူတို့ခေတ္တကဘလောက်ဘလုံးကြိုက်မလဲ။စညာလာထွတ်မကြိုက်နိုင်ဘူးသူတို့မသိနိုင်ဘူး။ဘာကြီးလဲမသိဘူးလွမ်းစရာကြီးလို့ထင်မလား။ဒါမှမဟုတ်လွမ်းတယ်လို့မပြောဘဲနဲ့အပြည့်စရာကြီးလို့ထင်လားကျွန်မမပြောတတ်ဘူးအတုယတ္တရဲ့အဲယတ္တစပီယတ္တကဗျာယတ္တဂီတအဲ့ဂီတကိုချိန်တက်ပုံချင်းနဲ့တူချင်းမှလည်းတူမှာပေါ့ဘာလို့လဲဆိုတော့ generation တွေကကြောက်ပါတယ်နော်ဒါပေမဲ့လည်းကျွန်မတို့ကစံမြတ်စစ်စီရနေစံမြတ်လက်ထက်ကနေခင်ဝန်းကိုကိုယ်ရကိုယ်မယ်တို့မဟုတ်ခင်ဝန်းကနေစိုင်းတိဆိုင်ကိုယ်ရကိုယ်မယ်ဒီမှာတန်းစစ်စစ်ပေါ့ဟာပါတော့ဆန်ဒီဇိုင်းတော့ရှမ်းတန်လေးဝဲမှာပေါ့နော်ခင်ဝမ်းကျတော့ဒီမှာဆောင်းလို့ဘာလို့ဆိုတာမြန်မာတန်းစစ်စစ်ပေါ့နော်ဘယ်တော့မှယူထားတာမဟုတ်တော့ဘသူရဲ့ဂီတကိုငါပွားယူထားတာမဟုတ်တဲ့မြန်မာတန်းစစ်စစ်ကလေးပေါ့နော်ဒီခေတ်မှာလည်းရှိပါတယ်အလဲနဲ့အများရှိကြပါတယ်တော်တော်များများတော့ကျမတို့က copy ယူကြတာပေါ့ဆိုတော့ကလေးတွေမှာမြန်မာစာပေကိုချစ်ချင်ရင်တောင်းမှာပေါ့ရှစ်ရှစ်ခေတ်ကတချင်းတွေကိုသူ့ချင်းနိုင်တော့အဲ့လိုမကျင့်နိုင်တာဘာကြောင့်လဲသူတို့ညရေမြေဒေတာတူမှမတူတော့တာဒါပေမဲ့ကျမတို့ကတော့ဒီပိုင်းလေဖုံမမထိုင်လိုက်ရင်ကနေစမ်းများချစ်စီရဲ့အဲမုန်းချစ်လေးဘူးတချင်းလေးအဲ့တချင်းလေးကြားလိုက်ရုံးငယ်ပဲတချင်းကိုအိမ်ပြန်ခြင်းနဲ့စိတ်ဘာလို့လဲဆိုတော့ညွေလေးကလည်းပောက်တော့မယ်ပေါ့နော်ကျမတို့စီမှာတော့မိုးရွာတော့အထူးဖြင့်ရန်ကုန်မြို့ဟာတအားကိုမိုးတဲရတာကိစ္စကမိုးနှောင်းကောင်းမယ်လို့ပြောထားတယ်ဒီရောက်တဲ့အခါကျတော့ဆရာစောကြီးရဲ့ကြံရည်တခုဆိုတတိယတယ်ဆရာစောကြီးရဲ့တပေါင်းမိုးဆိုတဲ့ကဗျာတပေါင်းမိုးဆိုတာကတပေါင်းလာမှာရွာတဲ့မိုးကျမတို့မြန်မာနိုင်ငံမှာတပေါင်းလာမှာမိုးရွာနေတယ်မိုးကအကုံမိုးပေါ့နော်ပုံသွားတဲ့မိုးအဲသူကဘလို့ကြီးထားလဲဆိုတော့မိုးမင့်နဲ့စီညီပင်ညီလဲမမြည်ဘူးညီဘူးဝင်နေရွံ့ရက်သားရင်တိုးထိုးပင်တည်မိုးချုံတန်လေးကြားရတာကမှအတင်းကျဲကျဲတော့မှာမဟုတ်ဘူးချုံလိုက်တဲ့မိုးချုံတန်လေးကမမြည်ဘူးဝင်ညီဘူးဝင်နေညညလေးပေါ့နော်တူတူလေးပဲချိန်တယ်မိုးပြင့်တေဝါရွာပြန်ပါလေမရွာဝွင့်ဝွင့်ရွာဝွင့်ဝွင့်နဲ့ရွတ်ညက်တာလို့ဖွဲဖွဲပင်တိဖွဲဖွဲလေးပဲရွာအကျမလေးအော်စတြေးလျမှာမိုးရွာတယ်ဆိုတော့အမအဟုတ်မှန်တော့အော်စတြေးလျမိုးကချမ်းတော့ချမ်းမှာပေါ့ဘယ်ရန်ကုန်မိုးကတုံးတုံးတပြုံးပြုံးနဲ့တဲလိုက်တာတဲလိုက်တာမှပြီးတော့ရေတွေလည်းတစ်ခါတည်းခြေသလုံးတော်လာတယ်အော်စီယံမိုးကအလောက်လောက်တော့မတဲသေးဘူးပေါ့တဲချင်းတဲရင်တဲလိုက်မယ်ဆိုရင်တော့မှခြေသလုံးတော့မြုပ်မှာပေါ့ဘာလို့ဆိုတော့ဒီကခြေနှုတ်ယောင်းစနစ်ကောင်းတာပေါ့နော်ကျမတို့ဆရာရေနှုတ်ယောင်းစနစ်ကောင်းမှမကောင်းနိုင်ချက်ချင်း10မိနစ်ပဲယူပါအဲ့10မိနစ်မှာမိုးတာများလို့ရတော့ခြေနှင်းစီလောက်တော့ယူဝင်တယ်အဲ့ဒီမှာမိုးရတယ်ဆိုရင်မဲ့လေကျမစိတ်ကမှဆရာစောကြီးရဲ့တပေါင်းမိုးကိုသတ်တတိယ
ဘာကြောင့်လဲဆိုဒီမှာလဲ spring ကိုเนาะ spring ဆိုတော့မွေးလာခဲ့ရင်တောင်မှရွာတဲ့မွေးလေးကမိုးမရေလေးဖြစ်မှာပေါ့เนาะကြပြားလေးတွေကိုကျွန်မသွားပြီးတတိယအဲ့လိုတတိယရင်ကနေပြီးတော့ဒီမှာပဲဖြစ်ဖြစ်ကျွန်မတို့မြန်မာနိုင်ငံမှာပဲဖြစ်ဖြစ်ကလေးတွေကြပြားနဲ့ဝေးနေတဲ့ကလေးလေးတွေကိုသတ်တတိယဘာကြောင့်လဲဆိုတော့ကလေးတွေဟာကြပြားကိုငငယ်တုန်းကတိတ်ခံစားလို့မရတဲ့ကလေးတွေအသက်ကြီးကမှသူတို့ကိုကြပြားခံစားခိုင်းရင်ဒါမိဘဟာပဲအလုံးပဲသူတို့ကိုငငယ်တွေကဒီမှာခံစားခိုင်းမယ်နဲ့ခုအသက်ကြီးကမှဆင်သူတို့ခံစားနိုင်မှာမဟုတ်တော့အဲကျမတို့ထင်တယ်ကျမတို့မိဘတွေရဲ့တာဝန်ကကလေးတွေကိုကြပြားဖက်ချင်အောင်သင်ပေးဖို့လိုအပ်တယ်လို့ကျမထင်တယ်အမှတ်စကားပုံတစ်ခုကြားပြီးတယ်အဲစကားပုံကနိုင်ငံသားစကားပုံမှာကလေးတယောက်ကိုတဲ့အသက်ခွန်နဲ့မပြည့်ခင်ငါ့ကိုပေးထားပါတဲ့ Give me a childbefore he is 7 ကလေးခုနှစ်နှစ်မပြည့်ခင်ငါ့ကိုပေးပါအဲ့ကလေးကိုငါပြုစုပြောထောင်ပေးမယ်ပြီးရင်ငါမင်းကိုလူလားမြောက်တဲ့လူတယောက်ပြန်ပေးပါမယ် Give me a child before he is 7 and I will give you a man real man တကယ်လို့ဒါကလေးခုနှစ်နှစ်ကျော်တာမှတော့ငါစီလာမပေးပါနဲ့ငါသူ့ကိုလူတယောက်ဖြစ်အောင်လုပ်ပေးဖို့အောင်မြင်ချင်မှအောင်မြင်ပါလိမ့်မယ်အဲ့ဒီအသေးပဲပေါ့နော်ဒါကြောင့်လဲဆိုတော့ကလေးတွေကိုတက်သိလိမ့်မှာဖို့ကလေးကိုပုံသွင်းခြင်းနဲ့ဆိုရင်တတိခက်ကတော့ကလေးကိုပုံသွင်းတာမကြိုက်ပါဘူးဒါပေမဲ့လည်းကျမတို့လိုချင်တဲ့ရင်ကျင်းမှုဓလေ့လေးတွေကျမတို့လိုချင်တဲ့အနုပညာလေးတွေကျမတို့လိုချင်တဲ့စီကံလေးတွေရစေချင်ရင်တော့ကလေးတယောက်ကိုခုနှစ်နှစ်မပြည့်ခင်ကျမတို့ဖြူချောင်းမှရမယ်ခုနှစ်နှစ်ပြည့်ပြီထားပါတော့15နှစ်16နှစ်ရှိကမှငါသမီးကတော့ဒီလိုမဖြစ်လို့ငါသားကတော့ဒီလိုဖြစ်လို့ဆိုပြီးတော့အဲ့ကြမှာကျမတို့ညညနေလို့မရဘူးเนาะအဲ့တော့ခင်ဗျာလေးတွေကိုကျမကလေးတွေကိုလည်းပြောပြပေးစေချင်တာပေါ့เนาะကျမကိုယ်တိုင်ကလည်းငငယ်တုန်းကခင်ဗျာလေးတွေကိုချစ်တော့အဲ့ငငယ်ကခင်ဗျာလေးတွေကကျမအတွက်ခုချိန်ဒီတတိယနေလို့ဝင်ရှိပါသေးတယ်ဂျပန်နိုင်ငံမှာတဲ့ကလေးတွေကြောင်းနေတယ်ကြောင်းနေတဲ့အခါမှာပထမပိုင်းမူဂျိုတို့ပါလို့အသက်ကိုညစ်မတိုင်ခင်ထိအောင်စာတော့တော့ဘယ်လိုပြောမလဲစာတော့တင်တာပေါ့နော်ဒါပေမဲ့စာမွေးစနစ်ရေလို့အတိအချာမထားဘူးဘာကြောင့်လဲဆိုတော့ကလေးတွေကိုသူတို့တင်ပေးချင်တာကစီကံတင်ဖို့ပို့ရင်းချင်းဖို့ကိုယ်နိုင်ငံအကြောင်းအဲ့လိုမျိုးပေါ့နော်သူလူမှုရေးဒါလေးတွေတင်ပေးမှာစီကံတင်ဖို့ကိုတင်ပေးတာဖြစ်ပြန်ကျမတို့မြန်မာနိုင်ငံမှာအလုံးသိတဲ့အတိုင်းပဲပညာရေးစနစ်ကဟိုးအောက်ဆုံးကိုရောက်သွားလိုက်တာဟိုးအရင်တုန်းကကျမတို့ပညာရေးစနစ်ကအရှင်မှာအထက်မှာကျေတော့အရှာကျမတို့နိုင်ငံကလာသူကြောင့်တက်ရတာကိုလုံခဲ့တဲ့ပြပေါင်း60 80လောက်ပေါ့နော်ပြောရမယ်ဆိုတော့1950ပတ်ဝန်းကျင်လောက်ပေါ့အခုကျတော့အဲ့လိုမှမဟုတ်တော့ပဲလေကျမဖတ်ဘူးရဲ့ဟိုနယူးယောက်တိုင်းကတည်းကျမခဏခဏဟောပြောဝဲမှာပြောမှုပါလေနယူးယောက်တိုင်းမှာ1999ထင်တယ်အဲ့ဒါပြီးတဲ့အခါကျ2000ပြည့်ကံကြီးတဲ့အခါကျတော့နိုင်ငံနေနိုင်ငံမျိုးတို့ကလိုက်ပြီးတော့စည်ရင်းလိုက်ပြီးတော့မှတ်မှတ်တဲ့ခါမှာအစိုးဆုံးနိုင်ငံများတို့အကောင်းဆုံးနိုင်ငံများတို့သူစီးရင်မှတ်တဲ့ခါမှာရှိတယ်အဲ့တော့သူတို့မှဘယ်လိုလဲဆိုတော့ပညာသွားတင်ဖို့အစိုးဆုံးနိုင်ငံပညာကျောင်းသားတယောက်ဖြစ်ဖို့အစိုးဆုံးနိုင်ငံအမျိုးသမီးတယောက်သွားဖြစ်ဖို့အတွက်အစိုးဆုံးနိုင်ငံဥပမာဩစတြေးလျနိုင်ငံထားပါတော့ကျမဒီမှာလာနေမယ်အမျိုးသမီးတယောက်ဩစတြေးလျနိုင်ငံမှာနေဖို့အတွက်ကောင်းလားဆိုးလားအမေကအာဖဂန်နစ္စတန်နိုင်ငံမှာအမျိုးသမီးတယောက်သွားပြီးအသက်ရှင်ဖို့အတွက်ကောင်းလားဆိုးလားဆိုတော့အဲ့ဒီနိုင်ငံကြီးရဲ့စီးရင်မျိုးသူတို့ရဲ့လူနေမှုစနစ်တွေသူတို့ရဲ့ပညာရေးစနစ်တွေတိုးတက်မှုတွေဆုံးယုံမှုတွေအစိုးရတွေသူတို့ရဲ့တက်တန်းတွေအကုန်လုံးတွဲချက်ပြီးတဲ့နောက်မှာသူအစိုးဆုံးရဲ့အကောင်းဆုံးရဲ့သူအမြဲတမ်းလုပ်လို့ရှိတယ်အဲ့ဒါ1999လို့ကျမထင်တာပဲမှားရင်တစ်နှစ်တစ်နှစ်ပေါ့နော်ရှေ့တစ်နှစ်နောက်တစ်နှစ်ပေါ့အဲ့မှာကျမတို့ရဲ့မြန်မာနိုင်ငံကိုစီးရင်ထဲမှာထည့်ထားတယ်အကောင်းဆုံးလူနေမှုစနစ်ရှိပြီးတော့အကောင်းဆုံးသွားပြီးနေလို့ရတဲ့နိုင်ငံများဆိုဆင်းရဲအဲ့လိုဆင်းရဲတော့တေးကြတယ်လေကျွန်တော်တို့နိုင်ငံပဲပါမယ်ပါဘူးကျွန်မတို့တာဝန်ရှင်လည်းရှိတယ်ကိုယ်နိုင်ငံကိုတာဝန်ရှင်ရှိတော့ဆင်းရဲနဲ့တွေ့ပြီဆိုရင်ဆင်းရဲတွေ့ပြီဆိုရင်ကျွန်မကတိတ် life match နာပေါ့နော် life match ကဲတာလေးတစ်ချောင်းနဲ့ life match ဖတ်ပြီးဆိုရင် like ကြည့်တယ်မပါဘူးဘာမှမပါတဲ့နေရာတော့ရှိတယ်ကျောင်းသားတယောက်ကျောင်းသားတော့ဖြစ်ဖို့အတွက်အစိုးဆုံးနိုင်ငံနဲ့ဆိုပြီးမြန်မာနိုင်ငံလို့ပါလိုက်တော့ကျမမှာမှတ်တော့မှတ်ချင်တာပေါ့နော်ဒါပေမဲ့လည်းဝမ်းမသာနိုင်ဘူးဒါအစိုးဆုံးထဲမှာပါသွားတာပေါ့မထင်ထားဘူးလေကိုယ့်နိုင်ငံကဆိုးမှန်းတော့သိပါဘူးတကယ်ပါဒီလောက်နှစ်ပေါင်းများစွာနှစ်ပေါင်းစွာအဲ့လိုကတော့26 29 28 30ပေါ့နော်အဲ့လောက်လောက်တုန်းကဖြစ်ခဲ့တဲ့ဒီစနစ်အောက်မှာမကောင်းမှုစံတော့သိပါတယ်ဒါပေမဲ့လည်းနိုင်ငံပေါင်း290လို့30လို့စီးရင်ယူ300လို့
စင်းရင်ထားတဲ့ခရက်မှာတော့ကျွန်တော်တို့လည်းညာအောက်ပိတ်ဆုံးတော့ဒီထောင်ကျွန်တော်လုံးဝကိုတုံ့လုပ်ပါတာပေါ့နော်အဲအဲ့ဒါက1999လို့ဆိုတော့ကျွန်တော်တို့ရဲ့နိုင်ငံရဲ့ပညာရေးသိပါတယ်ပညာရေးဟာအလုံးကိုအရေးကြီးတာပေါ့နော်ကလေးတွေရဲ့ကျုပ်ရဲ့နေတိရဖို့အတွက်အဲ့တော့ကျွန်မဒီကြပြလေးကိုရွတ်ချင်တာကရွတ်ရင်းကနေကျွန်မရဲ့ငယ်ဘဝကိုလည်းပြန်ပြီးတည်ရတယ်ကြပြဆိုတာကတဲ့လူတယောက်ကိုပစ္စုပန်ကနေပြီးတော့အတိတ်စီကိုသွားဖို့အတွက်ပေါင်းကူးပေးတဲ့တရားတစ်ခုလည်းဖြစ်တယ်။ကြပြဆိုတာပစ္စုပန်ကနေအတိတ်ကိုသွားပြီးတော့လဲလို့ရအောင်ကိုယ်ကိုတည်ဆောင်ပြီးတဲ့ရှင်သစင်းလည်းဖြစ်တယ်။လှေဖြစ်ဖြစ်မယ်၊သင်္ဘောဖြစ်ဖြစ်မယ်၊မော်တော်ကားဖြစ်ဖြစ်ပေါ့နော်။အဲ့တော့အဲ့ဒီကြပြကကျမတို့အတွက်ဆိုရင်တော့ဒါအတိတ်ကိုသွားစရာရှင်သစင်းအမှန်တကယ်ပါပဲ။ကြပြကကျမတို့ကိုအခုပစ္စုပန်ကဟိုနေရာမှာကျမရက်နေရင်ကနေပြီးတော့ကြပြတပုတ်ကျမရွှေ့ကြည့်လိုက်အဲ့လိုရွှေ့လိုက်လို့ရှိရင်ကျမရဲ့ကြပြမှာကျမကိုဟိုးအဝေးကြီးကိုမိုင်ပေါင်းများစွာလဲဝေးမယ်နှစ်ပေါင်းများစွာလဲဝေးတဲ့အဝေးကိုကျမကိုတက်ဆောင်ပါနိုင်တယ်အဲ့လိုမျိုးကြပြမျိုးကိုကျမတို့မိဘတွေကသာနှစ်နှစ်ချိုက်ချိုက်ဖတ်မယ်ဆိုရင်ကလေးခုနှစ်နှစ်အရွယ်မတိုင်ခင်မှာကလေးကိုဖတ်ပေးမယ်ဆိုကြပြလေးကိုကလေးတွေလည်းစိတ်ဝင်စားမယ်ကျမတို့မြန်မာနိုင်ငံမှာအလိုစိတ်ဝင်စားကြောင်းနဲ့ချစ်ကြောင်းနဲ့ကလေးကြပြလေးတွေအများကြီးပါဘူးအဲ့တော့ဒါကကျမစာပေကိုကျမဘလောက်ထိလေးလေးနဲ့နဲ့ဟောထားတဲ့စကားပေါ့။အမိအနေနဲ့ဒီမှာပြောပြတာဖြစ်ပါတယ်။ဒီတော့ကျမတို့ကတဲ့လူကြီးတွေဖြစ်သွားပြီပေါ့နော်။လူကြီးတွေဆိုတော့ကြပြစရာဝိုးလို့ကျမအတိတ်စီကိုသွားတဲ့ယင်းဆိုတာကိုခန့်ငယ်ငယ်တော့ငါတိတ်ပြီးတော့စိတ်တိုင်းမကြောက်ဘူး။ဟင်းအတိတ်ကိုပဲသွားရမှာလား။ကိုပြစ်စုံပန်ကနေအနာဂတ်ကိုရောသွားလို့မရဘူးလား။ကြပြလေးတစ်ပုဒ်ကိုဖတ်မယ်အနာဂတ်ကိုသွားလို့ရတယ်ဥပမာကျမငယ်ငယ်တုန်းကရွတ်ခဲ့တဲ့ကြပြအဲ့ဒီကြပြမှာကျမကိုအနာဂတ်စီသွားဖို့ဟောအပ်ပေးတဲ့ကြပြပေါ့မောင်အာယုဆိုတဲ့ကြပြဆရာရေးတဲ့မောင်အာယုကိုဒီကျမသိမှာပေါ့နော်ဒီကျမသိမယ်ဘာကြောင့်လဲဆိုတော့မောင်အာယုကသူကတော့ပေါင်းများစွာကလေးကွယ်လွန်သွားပြီးပြီဖြစ်တဲ့ကြပြဆရာပြဆရာကြီးမင်းတို့ဝင်ကတော့သူ့အကြောင်းကိုစောင်းမလေးတို့ပြန်လာရေးခဲ့ဦးမယ်အဲ့ဒီမောင်အာယုကအဲ့တုန်းကတော့တက်ကူစောင်းမလေးပေါ့သူကွယ်လွန်တဲ့အချိန်မှာကျမတင်ပါတယ်ကျမမမဘူးဆိုရင်တော့28လောက်ပဲရှိတယ်။အဲ့ဒီကဗျာအဲ့ဒီကဗျာဆိုရင်ခရီးသွားဆိုတဲ့ကဗျာအဲ့ဒီခရီးသွားဆိုတဲ့ကဗျာကိုကျမခုပတ်လိုက်ရင်ကျမကိုအနာဂတ်စီပို့ပေးတယ်။ဒါအရင်ဆုံးတော့ပေါ့နော်။ဒါပေမဲ့အသက်ကြီးလာတဲ့အခါကျတော့အနာဂတ်ကိုပို့ပေးတာအဲ့ကဗျာဆိုတာဟာအတိတ်ကိုပို့ပေးတာကိုများပါလားလို့ထပ်ပြီးတော့တွေးမိတယ်။အနာဂတ်ကိုပို့ပေးတာလည်းရှိမှာပေါ့။အတိတ်ကိုပို့ပေးတာလည်းရှိမှာပေါ့။ကျမတို့ကျတော့အသက်ကြီးသွားပြီရော။အသက်ကြီးသွားပြီဆိုရင်အနာဂတ်ကကျမတို့မှသိမရှိတော့အိမ်မက်စရာသိမရှိတော့ခုဒီထဲမှာရောက်နေတဲ့လူတွေမှာအသက်ငယ်နေတဲ့လူငယ်လေးတွေအားလုံးပဲအဲ့တော့လူငယ်တွေဟာညှော်လေးချက်နဲ့အသက်ရှင်ကြတယ်အိမ်မက်တွေနဲ့အသက်ရှင်ကြတယ်လူကြီးတွေဟာမမွားစီအမတ်တရတွေနဲ့အသက်ရှင်ကြတယ်ကျမတို့ကအမတ်တရတွေနဲ့အသက်ရှင်နေရွှေရောက်ပါပြီဒီတော့အော်ကြပြစရာအနာဂတ်ကိုပို့ပေးတာလည်းပုတ်ပါရဲ့ဒါပေမဲ့ကျမတို့တော့ကြပြမှာအများအားနဲ့အတိတ်စီကိုပဲသွားတဲ့ရှင်ကစင်းနဲ့ဖြစ်နေတယ်ပေါ့နော်အဲ့တော့အဲ့ကြပြလေးတွေကျမဖတ်ခြင်းအားဖြင့်ကျမရဲ့ရင်ထဲမှာကရုဏာမုဒိတာတခါတခါမှပျော်လင်းချက်ပေါ့နော်တခါခါကျတော့စိတ်တူနေတာတခုကိုတည်ငြိမ်အေးချမ်းအောင်ပြန်လုပ်ပေးလိုက်တာတခါခါအဖြေမရတဲ့ပုစာတစ်ပုဒ်ကိုကြပြဖတ်လိုက်ရုံနဲ့အဖြေလေးကအဲ့အဲ့လိုမျိုးလေးကိုကျမမျှဝေပေးခြင်းလို့ကျမရဲ့ခေါင်းစဉ်လို့ယတ္တစာပေးလို့ခေါင်းစဉ်တက်လိုက်တာဖြစ်ပါတယ်အော်ယတ္တစာပေကိုကျမတို့ပြောပြီဆိုလို့ရှိရင်ယတ္တစာပေဟာယတ္တရှိသောစာပေပေါ့နော်ယတ္တကိုပေးတဲ့စာပေပေါ့ယတ္တစာပေယတ္တမှာဘယ်လိုမျိုးရှိတယ်လဲဆိုရင်တော့ယတ္တဟာ၉ပါးပေါ့အလုံးသိပါလေဟိုအတေချာအတိအကျဘယ်ဟာပါလဲလို့မသိပေမဲ့ကျမတို့နေ့စဉ်နဲ့အများအသက်ရှင်နေတဲ့အခါမှာအဲ့ဒီယတ္တ၉ပါးနဲ့တစ်ခုခုတစ်ခုဆက်လွယ်ပြီးတော့ကျမတို့အသက်ရှင်နေရတာဆိုတော့အဲ့ဒီယတ္တ၉ပါးကိုစာရေးဆရာတွေဟာပုတ်ပွဲ့လွဲ့လွဲ့ရေးကြတယ်တိတိကျကျစနစ်တကျဖွဲ့ပြီးတော့ရေးကြတယ်အဲ့လိုရေးတာကိုကျမတို့ကဖတ်ရတယ်ဖတ်ခြင်းအပြင်ကျမတို့ကဘာအကျိုးကျေးဇူးတွေရှိတယ်လဲဆိုတာလဲကျမရဲ့အတွေ့အကြုံညကျမပြောပြချင်ပါတယ်အလုံးလေဒီအတွေ့အကြုံနဲ့တတ်တူတတ်မြတို့မဟုတ်လေတတ်တူတတ်မြတ်ဒီပါရလိမ့်မယ်လို့ကျမထင်ပါတယ်ယတ္တစာပေကိုကျမတို့ဖတ်တဲ့အခါမှာယတ္တဟာ၉ပါးရှိတယ်ထားပါတော့နော်ယတ္တစာပေ၉ပါးမှာအဲ့ဒါလေးကိုကျမပြောပြလိုက်ပါမယ်တချို့ကလေးတွေယတ္တ၉ပါးကိုမသိမှဆိုလို့နော်
จิตสวยตนาติจาจันจบสรายมารุคิดตรงก็เกียรีโหลอตูลีเนี่ยเนาะจิตเกณฑ์เจ๋นสวยติงกาลยัตตะเนาะเยชวินเจ๋นสวยอาตยัตตะเนาะอะห่าโหเสียซอจีก็รออล้วนอซวยอตอไอ้นี่ก็บอกว่าเนี่ยยัตตะหาล้วนหินชื่อหินติงกาลยัตตะปอเนาะชี้ยะเลยเฮ้สมมุติว่าดาหาตยัตตะปอเนาะมงจีราเนี่ยปาเนี่ยဆက်စုပ်ယွန်ရှာတာပါတယ်။နောက်ပြီးတော့ကြောက်ရွံ့တာပါတယ်။မယာနကယတ္တဆိုတာတော့ကြောက်ရွံ့ခြင်းပေါ့နော်။မုန်းကြီးဆက်စုပ်ခြင်းဆိုတာပါတယ်။အဲ့ဒီထဲမှာကျမတို့သိနားမလည်နိုင်တဲ့တည်ငြိမ်တဲ့ယတ္တ၊တန်တယတ္တဆိုတာလည်းပါပါတယ်။အဲ့တန်တယတ္တဘယ်လိုဟာမျိုးလဲဆိုရင်ကျမကဗျာတပုတ်ကြားပြီးလဲတန်တယတ္တတည်ငြိမ်ခြင်းကိုအေးချမ်းခြင်းပေါ့နော်။တည်ငြိမ်ခြင်းကိုပြောတာကတော့သူကျမတို့လဲဆောင်တဲ့ဆိုတဲ့ကြံရလေးတပုတ်ငငယ်လုံးကြံရချုပ်ခဲ့ဘူးအဲ့ဒီလဲဆောင်တဲ့ဆိုတဲ့ကြံရဟာတန်တရက်ကောက်ကိုပေါ်လွင်စေတာဖြစ်ပါတယ်တဲ့။ဘာကြောင့်လဲဆိုတော့အဲ့ဒီလဲဆောင်တဲ့ကြံရလေးကိုရွတ်တဲ့အချိန်မှာအဲ့ဒီလဲဆောင်တဲ့လေးဟာမိုးရေတက်ရေတခွေခွေကွင်းကျဲအဝေးဝေးလဲဆောင်တဲ့လေးခြေတန်းရှိမိုးပုတ်အောက်မှာဒီကြာနေတခွေဖြူတခွေတဲနှစ်ပဏ္ဏတဲ့အဲ့ဒီတဲနှစ်ပဏ္ဏတဲ့ဆိုတဲ့အဲ့ဒီနောက်ဆုံးပိုက်ကလေးကြည့်အောင်ကြည့်လိုက်တာနဲ့လေဆောင်တဲ့လေးကိုလည်းမျက်စိအားလုံးမှာမြင်လာသူဟာကွင်းလေတဲ့မှာတပိုလေးပေါ့နော်ခြေတန်းရှည်လေးလေဆောင်တဲ့ဆိုတော့မိုးရီတွေရောတက်လာတဲ့အင်အားတွေမြည်ရီတို့အားတို့ပေါ့နော်ငုံဝင်မြည်ရီတို့အဲ့လိုမြည်ရီတွေကြားထဲမှာမိုးရီရတယ်ပေါက်လိုက်တော့အားလုံးဟာပြေပြေပုတ်ပွေးနေအဲ့နေရာမှာသူ့ဘေးနားလေးမှာတဲလေးမှာဂျာနီလေးရတယ်တခွဲ့အဖြူလေးရတယ်တခွဲ့အဲဂျာနီတခွဲ့ဖြူတခွဲ့တဲနဲ့ပဏ္ဏတဲ့အဲ့လိုမျိုးလေးဟာတော့တဏှာယတ္တလွှမ်းမယ်လို့ထင်ပါလေလို့ဆိုင်းဆက်ကြည့်တူလာပြောခဲ့ပူပါလေအဲ့တော့အဲ့တော့ယတ္တဆက်တာပုံမျိုးရှိတယ်เนาะအဲ့လိုလည်းပြောကြဆိုဟိုင်းပုံမျိုးတွေမှာအဲ့ယတ္တဆက်ပြီးတော့ဖတ်ချင်အောင်ကျမတို့မှာဟုတ်သူပြင်ကျမမှာဘယ်လိုများအကျိုးကျေးဇူးရှိတယ်ကျမတို့လူတပါဝါကိုနားလေတာပင်ကြပင်လိုက်တာယတ္တဆက်ပြီးအဲ့ရတ္တစာပေးတဲ့မှာကြပြားလေးလည်းပါတယ်ဝိတုလေးလည်းပါတယ်ဆောင်းပါတုတ္တနဲ့ယတ္တနဲ့နှွယ်လေးတဲ့ဆောင်းပါတွေပါတယ်အဲ့ဒီလိုပဲအစည်းတွေတော့စာကြည့်စာကုန်းစာညွတ်တွေပါပါတယ်အဲ့တော့အဲ့ဝိတုတွေကြပြားလေးကိုဖတ်ချင်အားဖြင့်နှစ်ပေါင်းများစွာပတ်လာတဲ့အခါမှာကျမကသူ့တဘာဝဇယိုက်ကိုနားလည်ပါတယ်အဲ့တော့အဲ့ဒါကိုကျမဥပမာတစ်ခုပြောပြချင်ပါတယ်လူတဘာဝဇယိုက်ဆိုတာပါလေလူစရာပါလေပေါ့နော်လူစရာကိုယ့်ကိုယ်ကိုစိတ်ဝင်စားတယ်အကုတ်ကိုစိတ်ဝင်စားတယ်ဆိုတော့ကိုယ်ဘသူကများဘလို့မြင်ပါလိမ့်စာအဲ့ဒါကိုလည်းစိတ်ဝင်စားတယ်ကိုယ့်ရဲ့မျက်နှာကိုကျမတို့ဆိုခဏခဏအလိုသမီးမလားမျက်သမီးဆိုတော့တွားရင်တွားရင်လာရင်ကနေပြီးစပင်လေးကိုနည်းနည်းလေးတတ်တယ်အဲ့ဒါကိုယ့်ကိုယ်ကိုစိတ်ဝင်စားတယ်နော်နော်စပင်လေးကိုတတ်တယ်တက်ပြီးတော့မှန်လေးကိုကြည့်တယ်ငါ့ရဲ့မျက်နှာဘလို့နေပါလိမ့်ငါ့မျက်ခုံးလေးကဘလို့နေပါလိမ့်ငါနှာခမ်းနေရာများပေချန်နေပြီလားကိုယ့်ကိုယ်ကိုစိတ်ဝင်စားတယ်အဲ့လိုပဲကိုယ့်ကိုလူတွေကဘယ်လိုမြင်ပါလဲတခါခါမှသမိန်လေးကိုမတင်မတတ်ဖြစ်တတ်ရတာမျိုးဒါဒါအသေးအဖွဲလေးကိုပြောပြတာပါကိုယ့်ကိုလူတွေကငါမနာကြည့်ရလို့ထင်လားဒါမှမဟုတ်ငါအစုပ်ပလုပ်ပဲလို့ထင်လားကိုယ့်ကိုတယောက်ကဘယ်လိုမြင်ပါလဲဆိုတာကိုစိတ်ဝင်စားတယ်အဲ့လိုပဲလူဆိုတာဟာကြောက်လဲကြောက်တတ်တယ်ကြောက်တတ်တယ်သူကအဲ့လိုပဲချစ်လဲချစ်တတ်တယ်တခါတခါမှချစ်တယ်လို့ထင်ရနေပြီးတော့ဘုံသွားတာမျိုးလေဖြစ်တတ်တယ်အဲ့ဒါလူတပောင်ပါပဲ။အော်ဒီလူတယောက်ကိုကိုကချစ်လိုက်တာသူများအောင်မပြောဘူးနော်သူများကိုချစ်တယ်လို့ထင်ပြီးတော့ကို့မုန်းတယ်လို့ဆိုတာသူများရဲ့စိတ်အခုကိုယ့်စိတ်ကိုပဲတခါတခါကိုယ့်စိတ်ကကိုအခုတလုံးမှဒီလောက်တော့စိတ်ခါမတော့အချစ်စိတ်နော်နောက်တလောကျတော့အချစ်စိတ်ကိုပဲနဲ့စိတ်ကုန်တဲ့စိတ်ငါတော့ဒီလူငါဘာကြောင့်လဲယူနေပါလဲအဲ့လိုမျိုးကလည်းပါလာသေးတယ်လို့လူတစ်ပါးဝဆိုတာပြောင်းလဲတတ်တာဟုတ်နော်တခါခါမှနောင်နာရသွားတယ်ငါတို့ယူရမှာပါဘူးပြန်အမ်းလို့ရရင်ပြန်အမ်းလိုက်ချင်တယ်အေးဒါမျိုးပေါ့နော်အဥပမာဥပမာပြောပြတာပါကျမကယူလဲမယူထားဘူးမယူထားတဲ့အတွက်ပြန်အမ်းရတယ်မရှိဘူးအဲ့လိုလူတစ်ပါးဝအပြောင်းလဲလေးတွေကိုကျမတို့သိအောင်ယတ္တစာပေကပြောပြတာဥပမာဥပမာဥပမာရောဥပမာရောအများကြီးပေါ့နော်ဥပမာတွေအများကြီးပြောလို့ရှိရင်ဒီနာရီကလွန်သွားမှာပေါ့ကျမတို့မှာအချိန်ဟာတယောက်ကိုတစ်နာရီလောက်ပဲအချိန်ရပါတယ်ဒါမှသိမ်းပါနဲ့နောက်ပြီးတော့ကျမတို့အချိန်နည်းနည်းလေးယူလေးဆရာချင်းဦးညိုအချိန်များများရလို့ဆရာချင်းဦးညိုကအလုံးပြောကောင်းတာเนาะအဲ့ဒါကြောင့်ကျမတို့ကတက်နိုင်ရင်ပ
ท่องไปดอกเจ้าจะมาเลยแต่เป็นแม่เล็กก็ตามมันกูเจียวตานายก็เจ้าเหม็นแต่ข้าข้าจะเลี้ยวอะไรเสียชิ้นอยู่เลยเสียงามไม่ได้หนอหรือเจ้าอย่างอะไรโอ้มันแม่เนี่ยทับทับไปเนี่ยเสียเราจ้าต่อเสียติ้งมาสู้เบาเอ้ลูกเลี้ยช่วยจูด้วยจะมาช่วยจูหลูกก็ไปคนเดียวจะมารู้เลยมินท์ไรอันมินท์เฮาส์ช่วยลูกเด่นยังช่วยลูกเด่นยังกูนำมาใช้ในเรื่องแม่เอี่ยงจะมารู้ไม่อยากดีหรอกจะมาว่าว่าอะไรค่ะจะมาด้วยจะมาเราจะโบยใหญ่ดีเลยใช่ไหมเสียชิ้นเนี่ยจะมาเอาหน้ามาเฮ้ยช่วยจูเนี่ยคุณมาช่วยจูเสียพี่ตัวละเนี่ยเจ้าหน้างานช่วยจูมาหกคุณช่วยจูลูกตาคนเนี่ยคุณมาช่วยจูพี่ตัวก็จะจะมาช่วยลงยี่จีดีกว่าจะมาจ้าเดี๋ยวลงยี่แต่ช่วยกูไปลงลูกว่าเนี่ยสาส่งตัวเชื่อมจ้าอยู่แต่แกกูลงนี้เลยช่วยลงยี่จะมาลงจ้าอยู่ไอ้ช่วยลงยี่ก็ต้องแต่ไปหนาบ่จะมาเอาแอบยันด้วยมาสายเอาว่าประมาณนี้เนาะยันเพื่อนเรามาจะปกย้ายจ่ายได้ได้แค่คำว่าเสียจมาช่วยจูอยู่มากกว่าแล้วเสียเนี่ยจมาลงเข้ามาเลยเสียจมาเลยน้าเลยไปบ้านแต่ไม่เลยคือเราไปน้าเลยไปปีจมาไปกับดาวเงินปีอ่ะมาก่อนเนาะไอ้เชิงงูตั้งไหนเนี่ยการตัดปีก่อนจมาเพื่อแบบนี้ทีนี้เพื่อจะเนี่ยลูกตัวบ่าวเสียจังเพื่อเลยวุ้ยทุเรียนย่าจะชี้เด็ดเลยเนี่ยจมาจะบอกนะบอกตัวเองปีเพื่อจะเนี่ยเนาะအဲ့တော့ငငယ်လို့ကလေးကဖတ်ခဲ့ရတယ်စကြံစင်မေးဝတ္ထုပေါ့နော်စင်ဝစင်အနေနဲ့ပြောပေမဲ့လည်းတကယ်တော့ဥပုံညာမှာလူတပါကရိုက်အခွက်အတွက်ပုံစံမျိုးရှိခဲ့တာပါအားလုံးသိတဲ့စကြံစင်မေးကိုနော်ဖျားလုံးစကြံစင်မေးနဲ့စကြံစင်မေးမှာအဲဒီရာနှစ်ပါးရှိတယ်သုလသုပ္ပတာနဲ့မဟာသုပ္ပတာနဲ့နော်ဒီပုံပြင်ကိုလည်းအားလုံးသိကြမှာပါဥပုံညာစကြံစင်မေးဝတ္ထုဆိုပြီးတော့ရှင်းရှင်းကဆယ်တန်းမှာတော့ပုံညာရဲ့ဝတ္ထုလေးပုံသင်ရတယ်ရေစဲပြတ်ဆက်တို့စက်တန်စမေဝတ္ထုလို့ယုံမင်းလို့အဲ့လိုမျိုးပေါ့နော်အဲ့တော့ကျမတို့ကျတော့မသိရဘူးဒါပေမဲ့ကျမစိတ်ဝင်စားဖို့ဖတ်ကြည့်တာကျမအမေကလည်းကျမကိုဟိုဝတ္ထုလေးဖတ်ကြည့်စမ်းဒီဝတ္ထုလေးဖတ်ကြည့်စမ်းဆိုအမေပြောတဲ့စာရင်းကိုကျမဖတ်ကြည့်ငါအဲ့စက်တန်စမေဟာစက်တန်စမေဝတ္ထုမှာအားလုံးသိပါတယ်ဇူလာဒုဘကကစိတ်ဆိုးတယ်စိတ်ဆိုးပြီးတော့စိတ်ဆိုးတဲ့စာလည်းဘာလို့စိတ်ဆိုးလဲဆိုတော့အဲ့ဒီလည်းနည်းနည်းပြောပြမယ်သိဆိုးတဲ့စာသူအင်ဂျင်ဖန်လို့ပါတော့ပန်းမရှိတော့နာရှင်းရှင်းခက်ကတော့တော့မြန်ဆိုတာတကယ်တော့ကြည့်ဘူးအဲ့တော့ကြည့်တဲ့ကိုဆင်းအဲမောင်နံပေါ့နော်နှစ်ပါးသွားပြတဲ့ခါကျတော့သူစက်မှန်စင်းရအင်ဂျင်ကိုင်းကိုအင်ဂျင်ကိုင်းလို့ထင်တာပဲနော်ကျွန်မမိုင်းလည်းမောင်းပါဘူးအင်ဂျင်ကိုင်းကိုကနှစ်မောင်းနဲ့ပတ်ပြီးတော့ချိုးလိုက်တယ်ချိုးပြီးတော့သူ့မှာမိဖုရားနှစ်ပါးရှိတယ်အဲ့မိဖုရားနှစ်ပါးကလည်းရီမလို့ပြောတယ်အကြီးကိုမဟာသုဘကကိုအင်ဂျင်ကိုထုတ်ပေးလိုက်အင်ဂျင်ပန်သိကိုလာရင်အင်ဂျင်ပန်သိကိုမွေးပြန့်နေတဲ့အင်ဂျင်ပန်ထုတ်ပေးလိုက်အဲ့လိုပဲသူ့ကိုထုတ်ပေးပြီးတဲ့နောက်မှာဒီဘက်ကစူလာသူ့ဘက်ကမိဖုရားငယ်လေးပေါ့နော်စင်မငယ်လေးကိုလေသူကနောက်ထပ်အင်ဂျင်ပန်ထုတ်ပေးလိုက်ကံစိုးကျင်တော့သူ့ကိုထုတ်ပေးလိုက်တဲ့အင်ဂျင်ပန်ကခါချင်းကောင်းလေးတော့ပင်ပါသွားပါသွားတော့ခါချင်းကောင်းကြိုက်တော့စိတ်တေတူတာပေါ့သူ့ကိုကြတော့အကောင်ပေးတယ်ငါကြတော့အကောင်မပေးဘူးဆိုပြီးတော့စိတ်တူသွားတော့အဲ့လိုစိတ်တူရင်းကနောက်တခြားရှိပါသေးတယ်သူ incident အများကြီးတုံးလေးခုလောက်ပေါင်းလိုက်တဲ့ခါကျသူစိတ်ထဲမှာသူမကျေနပ်ဘူးမကျေနပ်တဲ့ခါကျသူကဆူတောင်းသွားတယ်သူမသိခင်မှာဆူတောင်းသွားတယ်နောက်ဘဝကြောင့်ရှင်သူ့ကိုနိုင်တဲ့သူဖြစ်ချင်တယ်ပေါ့နော်နောက်ဘဝကျတော့သူကဘာဖြစ်လဲဆိုတော့ရှင်မယင်ကတော့ဘာပြောဖြစ်တယ်ဖြစ်တဲ့ခါမှာဆက်တန်စင်မရတော့စင်ဆိုတော့အသက်ကရှည်သေးတာသူကတော့ဘက်မှာဆူလာသူ့ဘက်ကမိဖုရားတစ်ပါးဖြစ်နေပြီဒါပေမဲ့လည်းသူကအဲ့ဒီအညိုးကိုသူကအခုချိန်ထိသွားမပြေနိုင်ဘူးမုန်းနာဒီလူဆိုအဒီစင်ပေါ့နော်ဒီမှာတို့ပြောရတော့ဒီလူပေါ့နော်ဖင်းစိရဲ့ရဲ့ကြည်ဖင်းစိလေးသင်စေခြင်းလေအဲ့လိုအဲ့တော့သူကပါလို့လေဆိုတော့သူ့ရဲ့ရှင်မယင်းကိုဆက်ဆံစင်မယင်းအစွဲစင်စွဲဆိုတာသိပါတယ်ကျမတို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားမြန်မာနိုင်ငံမှာဆင်တဲ့ဟိုရှိခဲ့တုန်းကထောင်နဲ့တောင်းနဲ့ချီပြီးရှိတယ်အခုနောက်ပိုင်းမှာဆင်ဟာယာကနန်းမရှိတော့ထောင်တော့ရှိတယ်ทำสิเดี๋ยวพี่ๆจะเปลี่ยนพี่แล้วต่อย้ายเส้นนี้ไปปอกละแต่แม้แต่ไอ้ต่อย้ายเส้นนี้คุณน่ะตะนาบาเลยนี่อย่างเนี่ยไม่ရှိဘူးကျမတို့ကဒီဘက်ကနေแช่လိုက်တယ်လူတွေကနေဖုတ်ထွင်းပြီးတော့လမ်းနေဖောက်တယ်အိမ်နေဆောက်တယ်အာညာတက်တယ်ဆောက်တယ်ဒီဘက်ကဆောက်တော့သူကဆင်းရဲဘက်ပြေးတာပေါ့နောက်ကခုဘက်ကလည်းဖြစ်ပြီးတော့ချက်ပြန်တော့ခုဘက်ကချက်လိုက်ဒီဘက်ကချက်နောက်ဆုံးကျတော့တုံးအောင်မရှိတော့တဲ့ခါကျတော့ဆင်းပြည့်အတွက်နေရာမရှိတော့ဘူးမရှိတော့ပုံပြေးတည်ပြေးပေါ့နော်အဲ့လိုနေရင်ကနေရွာတွေမှာလိုက်တယ်လိုက်ပြီးတော့ဆင်းနေမိတာတော့ဘာတော့လူရဲ့စင်နဲ့တွေ့မိတာတော့အဲ့ဒါမျိုးတွေပေါ်လာတယ်။ဟောပါတော့ဒါတဘာဝပတ်ဝန်းကျင်အကြောင်းရောက်သွားတယ်။အဲ့တော့အဲ့ဒီစင်နေအရင်ခေတ်တုန်းကကျွန်တော်ကများခဲ့တယ်ခုနောက်ပိုင်းမှာစင်မရှိတော့ဘူး။အဲ့ဒါစင်ဆွဲဟာအလုံးတမိုးကြီးတယ်။စ
ဆင်ဆွေကိုယူရတာတိတ်တဖို့ကြာကြတယ်အဲဆရံစင်မင်းရဲ့ဆင်ဆွေဟာတော့ပြောမနေတယ်ဆရံစင်မင်းရဲ့ဆင်ဆွေအကြောင်းကိုဥပုံညာဖွဲ့ထားလိုက်တာဆက်မျက်နှာနှစ်မျက်နှာလောက်ရှိတယ်သူ့ရဲ့ဆင်ဆွေအတ္တမန်ဆင်ဆွေနဲ့မတူဘူးအဲ့တော့အဲ့ဆင်ဆွေကိုမှလိုချင်တယ်နှောင်းမှာနားမှာပန်းချင်တယ်စိတ်လို့ရွှေလို့ရမရှားစိတ်မရှားဘလောက်ပဲရှင်မယင်ပေါ်ပေမဲ့စိတ်ရင်းရဲ့သူမလိုချင်ဘူးပါစိတ်မမလို့ချင်သူလိုချင်တာကဆက်လက်စင်ရဲ့အစွဲအဲ့အစွဲကိုမှဆင်းဆင်းစွဲကိုမှပန်းကျင်နေတယ်ဆိုတော့ဟိုရှင်မင်းကလည်းသူ့မိဖုရားပြောတယ်ကအကုန်ဟုတ်ကဲ့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီစင်ကိုတက်ပြီးတော့ဆင်းစွဲကိုယူဖို့ပဲဆိုတော့ပုံစိုးတွေပုံစိုးတွေလန့်ပြီးတော့ခေါ်ပြီးတော့အင်တာဗျူးလုပ်တာပေါ့နော်အင်တာဗျူးလုပ်ပြီးတော့ကြာပုံစိုးတယောက်ရောက်သွားတယ်အဲ့ဒီပုံစိုးနာမည်ဟာတိမပါသုံးလုံးထူပုံစိုးလို့အဲ့ဒီပုံစိုးကရတယ်သူလုပ်ပြီပဲဆိုပြီးတော့သွားပြီးတော့ဆင်းဆွဲသွားဖြတ်တယ်ဆက်ကန်စင်မင်းနဲ့သူ့မိဖုရားမဟာသုဘတာနဲ့ကျင်လည်ချက်စားတဲ့တောကြီးပေါ့နော်အဲ့တောကြီးထဲမှာသွားတယ်သွားပြီးတော့ဆင်းဆွဲဖြတ်တဲ့အခါအဲ့ဒီအချိန်ကျတော့ဆင်းဆွဲဖြတ်တဲ့အခါကျတော့ဆက်ကန်စင်မင်းကိုအကနေဟုတ်သူသွားတော့မျိုးမျိုးပေါ့နော်ဒီစင်ကိုဘယ်ချိန်မှလာတတ်တယ်ဘယ်ချိန်မှရေတောက်တယ်ဘယ်ချိန်မှရေကစားတယ်ပြီးရင်ဘလို့ပြန်တယ်ဆိုတော့အဲ့ဒါကိုသိအောင်သူကစုံစမ်းပြီးတဲ့အခါကျမှဒီတွင်းတူတွင်းတူပြီးတော့အဲ့ဒီတွင်းရဲ့အောက်မှာသူကနေမယ်ပြီးတော့ရေကြီးပေါ်မှာတွင်းနှခမ်းပေါ့နော်တွင်းကိုပုံလေးပြန်ပုံမယ်ရေကြီးလေးနဲ့ဆက်ဆက်လေးပြန်ပုံတော့အဲ့ဒီနေရာမှာဘယ်သူမှမမြင်တော့အဲ့ဒီအောက်ကနေပြီးတော့ညာနဲ့ပြတ်တယ်ပေါ့နော်ညာနဲ့ပြတ်တဲ့ခါမှာကြားကြည့်တယ်ပေါ့ပြီးတော့ဒါမဲ့ဆက်ကန်စင်ကဘုရားလောင်းနေနော်ဖျားလောင်းမဲ့ဆိုတော့သူကတိတယ်လေ။မြားကြည့်လိုက်တဲ့ခါကျတော့သူ့ရဲ့မိဖုရားရဲ့သူ့ရဲ့ရံရီတော်ရဲ့သူ့ရဲ့တပည့်ရဲ့အာညာအကုန်လုံးကိုစင်ပေါင်းများစွာကသူကသွားရှာခိုင်းလိုက်တယ်။သွားရှာခိုင်းလိုက်တယ်ဆိုတဲ့အတိတ်ကသွားတော့ရှာခိုင်းတယ်။ဘာကြောင့်လဲဆိုတော့သူတိတာကဒီနေရာမှာကိုယ့်ဘက်နေရာဒီမှာသူမြားအရာလာတာမဟုတ်မြားကဒီအောက်ကလာတာ။ဒါမဲ့အဲ့ဒါကိုဒီမြားလာတဲ့နေရာကိုဒီစင်နေသိပါလို့ရှိရင်အဲ့စင်အုပ်ကြီးရဲ့ဒီလူကိုပြပြီးတော့ပြည့်စိတ်တောင်ပြည့်စိတ်ကနေမှာတအားနေချဖြစ်ဆက်လက်စနေရအဲ့တော့အကျိုးအကြောင်းကိုလည်းသိချင်တယ်ဆိုလူကျန်တဲ့လူကိုလုံးဝတွက်လိုက်တယ်လွတ်ပြီးတော့သူကပါနေရှာလိုက်စင်ချီတော့ပါနေရှာလိုက်ပြီးအဲ့မှာမိုးစိုးကရောက်မိုးစိုးကိုနေမယ်ဒါမှမဟုတ်ချင်းချောက်တာပေါ့နော်ချင်းချောက်တဲ့ခါကျမိုးစိုးကျမတို့ဆက်လက်စနေဝတ္ထုဖတ်တဲ့ခါမှာအဲ့ဒီဝတ္ထုရဲ့အဲ့ဒီစာပိုက်ကလေးကလူတိုင်းလူတိုင်းမှာခေါင်းထဲမှာဆွဲနေတာအဲ့ဘာကဘာလဲဆိုတော့အလျှောက်ကောင်းလို့အထောင်းတက်တာတော့တဲ့သုံးလို့ထူမှုဆိုးတယ်နော်အလျှောက်ကောင်းလို့ဆိုတာတကယ်တော့သူကဒီစင်ကိုလာတက်တာလာတက်တယ်ဆိုရင်ဟိုဘက်စင်ကသူ့ကိုငါ့ကိုတက်ဖို့ချိုးစားရအောင်လားဆိုတော့ခွာနဲ့နင်းပြီးတော့နင်းတက်လို့ရတယ်စင်နင်းလိုက်ပြက်ကပ်တော့ပြေးသွားမှာပေါ့ဒါပေမဲ့လည်းအဲ့ဒါကိုသူကစင်ချက်ချင်းမနင်းနိုင်ဘူးသူကသင်္ကန်းလာတယ်သူသင်္ကန်းကိုသူကယုံထားတယ်သင်္ကန်းဆိုတာကကျောင်းတော်တောင်သင်္ကန်းဆိုလို့ရှိရင်အတူမဆိုတာလေးစားစရာကိုးကွယ်စရာဖြစ်တယ်။သင်္ကန်းဝိတ်အားတဲ့တရားတော့ဒါမှမဟုတ်သင်္ကန်းစွာလေးတခုကင်ထားတဲ့တရားကိုကျွန်တော်တို့ဘာမှမလုပ်ရအောင်ကျွန်တော်တို့မှန်ရဲ့ကျိုးဝင်နေတည်းရထင်ထားပြီးသားဆိုတော့ဆက်ဆံစမရလေအဲ့ဒါကိုတွေ့လိုက်တဲ့ခါမှာမလုပ်သေးဘူးပေါ့နော်ဒါပေမဲ့မေးတာပေါ့မင်းမလုပ်လို့တာလေဆိုတော့သူကအဲ့မှာတော့ပြန်တာဒီတရားကသူ့ကိုခိုင်းတယ်အဲ့ဒီစကလုံးလေးတွေအဲ့စကလုံးလေးတွေကိုကျွန်မမှတ်မိသလားပေါ့နော်ကျွန်မအဲ့ဒီအဲ့လေညနာဝေလာရွှေပပနဲ့ခင်မဝမ်းမြောက်ပါလေတော့ဆိုတာမျိုး။အော်အဲရှေ့ရရပြီ။ညရွှေ300ချင်ကြာရိတ်လည်းမှာရေကမောကညနာဝေလာရွှေပဝနဲ့ခင်မဝမ်းမြောက်ပါလေတော့ဆိုတာဒါတော့သူစစ်စဲကိုဖြတ်ပြီးတော့ကြောက်သူ့ရဲ့ချစ်တဲ့သူငါ့ကိုအရင်ထားခဲ့တဲ့သူဒါမှမဟုတ်မင်းကငါခွင့်လွတ်ပါတယ်ဆိုပြီးစစ်စဲကိုသူ့ကိုယ်တိုင်ဖြတ်ပြီးစစ်စဲဘာကြောင့်သူ့ကိုယ်တိုင်ဖြတ်တယ်လဲဆိုတော့ဆက်ကန်စုစမင်းရဲ့စစ်စဲဟာဤသူမှဖြတ်လို့ရအောင်သူ့ရဲ့တကူအားနဲ့တင်ချာအဲ့တော့တော့လို့ပြတာဖြတ်တယ်။အဲ့စင်ဖြတ်စင်ဆွဲဖြတ်တဲ့အခန်းကိုလည်းဥပုံညာရေးထားတာ။ကြက်သိမ်းအောင်ထားတယ်သူရေးထားတာ။စင်ဆွဲကိုဖြတ်တဲ့အခါမှာစင်ဆွဲဖြတ်လို့မရဘူး။အာကောင်တဲ့ကိုထွားထည့်ညလိုက်ခဲ့။သူရေးတပွက်ပွက်ကြ။နားလည်းနားဒါပေမဲ့စင်ဆွဲဖြတ်လို့မရဘူးပေါ့နော်။အဲ့တော့ဒီဝေဒနာလည်းသီးစွာခံစားရတဲ့အခါကျကဲဒီစင်ဆွဲဟာမင်းဖြတ်လို့ပြတ်မှာမဟုတ်ဘူး။ငါဖြတ်မှာပြတ်မှာ။ဆိုပြီးတော့သူကဖြတ်ပြီးလိုက်တယ်။အဲ့တော့ तू အဲ့တော့အဲ့လိုဖြတ်ပြီးလို့ရအောင်လို့တလို့ထုံမှုစွာလေးသူကိုအလျှောက်ကောင်းတာပေါ့နော်ကျွန်တော်လူချင်းလို့ပို့ပါကျွန်တော်တို့မှာ3ယောက်ရှိပါတယ်ကြံပေါ်ကြံဘက်က3ယောက်ရှိပါတယ်ကျွန်တော်တယောက်ကိုတတ်ရင်မဖြစ်ပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်အစွဲကိုလူချင်းတဲ့သူကမိဖုရားပါခိုင်းသူလတ်တစ်ဘက်ကအဲ့သူလတ်တစ်ဘက်ကလူချင်းလာကိုကျွန်တော်ခိုင်းလိုက်တဲ့သူကဘယင်းနဲ့လေးအိတ်ကလေးလို့
ไปเย็นเออจนเราตรงไข่หลุดลาล่ะจนเราไข่น่ะสรแล้วจนเราตั้วให้เลยจนเราเปิ่มมาให้เลยจนเราคู่ตั้วเราเลยจนเราดีอยู่ยอดเราเสร็จแล้วเสร็จเนี่ยล้างเราเสร็จเนี่ยจนเราตั้วมาเสร็จจนเรามาไม่ทู้บ่เนาะโคสึกเลยสึกซาเลยอยู่บ่เนาะเออจนเราก็ญาตาไปบ่าแล้วไอ้เราสึกสึกลงละล่ะนี่จนเราเงินๆเนี่ยเสร็จแล้วเสร็จไม่ถูกผักเลยอ่ะไอ้สาไปเลยหลุดยาเนาะอซวยโหลอซวยโหลดูนี่เปียอตั้วสิดูไม่เอกฤต เลี้ยงเป็ดดูพยายามจะจำบ่จำเป็ดต้องอยากกับเนี่ยเปลี่ยนค่ะงั้นไม่ต้องหมดสูรีนินจีเป็นตีบีร้องหูหูร้องจีอาหารหูร้องจีอาหารเสียงเสียงเจ้าอะไรจะมองเสียงเสียงเสียงอยู่ร้านตีเนาะหูร้องจีอาหารสัตว์ดำเนี่ยจะนอนอาใจเลยมันลุกเขยอะตียาวอะไรนี่กระดูกหนาเชี่ยวเปลี่ยวกระดำกระดอมหูเลยจะนอนมีลุ่มเลยมาจนไม่สาดเนี่ยตุกตุกเปลี่ยวอะไรเนี่ยลุ่มเลยมา เดี๋ยวเราลุ่มเลยมาบ้างจนไม่สาจนทำไมจนยอยยอมบอกไม่สาบางคนเดี๋ยวรีบใจสร้างเสร็จหนูตะโกนจูจาราไม่สาบก่อนเนาะจนไม่สาดีแต่ฉันก็อยากยาวอะไรเนี่ยสมมติว่าไอ้ลุงยังเชื่อพ่อพี่จูจาราสร้างเสร็จเนี่ยโอเคตีบีจ้าสุดจริงเราสุดแล้วดูไปจ้างานตู้ยิ่งพวานงานที่รู้ที่รู้เลยเทียนเวทอะไรก่อนเนาะเทียนเวทมือเลยจะตายแต่จำลูกเอ๋ยสุดจริงเราเชื่อพี่เราไปเลยกันอ่ะ ลูกใหญ่ลูกใหญ่มาหาตู้แบบไรเนี่ยเจนาร์ก็เทียบใหญ่เมียเทียบใหญ่สร้างสิ่งเมียลูกใหญ่ไอ้ลูกเอ๋ยเชื่อเมียโอ้ยเจ้ามาเป็นสุนทรเชื่อเมียสุนทรโอ้ยมาเลยน้าโอ้ยเนี่ยบ่เนาะเชื่อเมียอ่ะบ่าวมาไม่ดีหรอกสร้างสิ่งเมียแล้วบ่าวมาไม่ดีหรอกสิ่งส่วนเล็กไม่ดีหรอกสิ่งนี้ช่วยได้จะต้องสิ่งนี้นะเนี่ยดีสิ่งจะมาดูเจนิสระไปรู้ว่าเล่นสาเล่มาเส้นสาวแต่เช่นนี้เราดีไม่มาไอ้เราไอ้ลู
ထုပ်ပတ်ကြီးပေါ့နော်နောက်တစ်ခုကျမတို့ငငယ်လေးကဖတ်ခဲ့ရတာအလုံးနဲ့သိပါတယ်ရွှေပြည်စိုးဆိုဝတ္ထုရွှေပြည်စိုးဆိုရင်လည်းဥရကျော်တို့မောင်ကောင်းပေတို့ကလေးတွေကတော့သိမှာမဟုတ်ဘူးဒါပေမဲ့အခုဒီထဲထဲမှာလူကြီးတွေကျမတို့နဲ့ရွယ်သူတွေပါပါလိမ့်မယ်ရွှေပြည်စိုးကိုကျမတို့မသိရပါဘူးကိုရှိရှိတုန်းကတော့ရွှေပြည်စိုးကတတ်ထန်းစာအုပ်ပါဒါပေမဲ့ကျမတို့ကိကြတတ်ထန်းစာအုပ်မဟုတ်ဘူးဒါပေမဲ့လည်းတတ်ထန်းစာအုပ်မဟုတ်ပေမဲ့ကျမကဝတ္ထုတစ်ပုဒ်အပြည့်ကျမအမေကဖတ်ခိုင်းတာကျမအမေကဟိုအားလေးဆိုလေသမီးဖတ်ကြည့်ကောင်းတယ်ဒါအမေပြောတော့ဖတ်ကြည့်ဟုတ်တယ်သိကောင်းတာပဲဒါပေမဲ့ကျမတို့ကတတ်ထန်းစာအုပ်ကဘယ်နေရာမှာသင်ရလဲဆိုတော့အဲ့ထဲတဲ့ကအပြစ်ချုပ်ကလေးအောက်နှုတ်ချက်ကလေးတစ်ခုတော့ကျမတို့သင်ရတယ်သင်ရတယ်မောင်ကောင်းပင်ဟာဝိလုံတော်ရမောင်ကောင်းပင်ဟာပြီးလက်ကိုသွားပြီးတော့ဝိလုံဘွဲကိုယူတယ်ယူတဲ့အခါမှာဒီကဖခင်ကသူ့ဖခင်ကဥရကျော်တယ်နော်အဲ့ဥရကျော်ကမောင်ကောင်းပင်ကိုသွားပြီးလက်ကိုပို့ဖို့အတွက်ကျမတို့ခေတ္တကလို့ကျမတို့ခေတ္တစကောလာရှစ်တွေမှာရှိကြမှာရှိတယ်တုံးဖို့လဲတောသားလူအားကြီးဆိုတော့စကောလာရှစ်ရှိတယ်ဆိုတာသိကြမှာသိမယ်သူသားကလည်းစကောလာရှစ်ကိုရှောက်ပြီးတော့တော်လို့တော်ရတဲ့အထိစာတော်တာဖြစ်ကြမှာဖြစ်တယ်ဘာပဲဖြစ်ပတ်စံကတော့တအားပေါ့ပုံမှန်ကမှရှိသမျှလဲရရတဲ့အကုန်လုံးရောင်းချပေါင်နှံပြီးတော့ပေးလိုက်ရတယ်ပေးလိုက်တော့ဟိုကသွားပြီးကြောင်းတက်တယ်ကြောင်းတက်တော့ဟိုကပြီးလက်မှာကြောင်းတက်ပြီးတဲ့နောက်မှာဝဲလုံတော်ရခွဲရပြီးတဲ့နောက်မြန်မာနိုင်ငံကိုပြန်လာတယ်နော်အားလုံးသိတယ်နော်မြန်မာနိုင်ငံပြန်လာတဲ့အခါကျတော့ပြန်လာတဲ့အချိန်မှာသူ့ကိုကြိုဆိုတဲ့မိဘတွေနဲ့သူနဲ့စကားပြောတဲ့အပေါလမ်းမတည့်တာတွေနော်သူကအင်္ဂလိပ်လိုပြောတယ်ဒီကမိဘတွေကအင်္ဂလိပ်လိုနားမလဲဘူးဒါပေမဲ့လည်းအင်္ဂလိပ်လိုကိုနားမလဲတဲ့ခါကျတော့ဗမာလိုပြောတယ်ဒါပေမဲ့ဗမာလိုဗမာနားလဲအောင်မပြောဘဲနဲ့အင်္ဂလိပ်စကားကိုမှတစ်ခါဘာသာပြန်ပြီးတော့ဥပမာရေအေးအေးလေးပေးပါဆိုရင်ရရဲ့သားနဲ့ကိုရောကလည်းသူဒီရေကိုဒီလိုပဲတောင်းလာခဲ့တယ်ရေအေးအေးလေးတစ်ခွက်ပေးပါဆိုရရဲ့သားနဲ့ရေချမ်းချမ်းလေးတစ်ခွက်ပေးပါဆိုတာမျိုးပေါ့နော်အဲ့တော့ကိုကသူကဘောင်းမီနဲ့ပြီးလက်ပြန်ဆိုတော့ဘောင်းမီနဲ့လေနော်ပြီးလက်ပြန်ဟာပစိုးမဝိတ္တတော့ဘူးနော်မဝိတ္တတဲ့ခါကျတော့ဘောင်းမီနဲ့သာတယ်ဒီဘက်ရောက်တဲ့ခါကျတော့ဥရကျော်ကအဲ့ဒီဖြာလာကျမချင်တယ်ငွေရာနဲ့ချီပြီးပေးရတာနော်အဲ့ဒီပေဘူးဖြာလေးတော့လှတယ်သူသားအတွက်ပြည့်လက်ပြန်သားကြီးအတွက်ကိုကြိုဆိုဖို့အတွက်သူတို့မစားရမတောင်းရစုထားတဲ့ပတ်စံနဲ့ဖြာလေးတစ်ချက်ဝယ်တာသူသားထိုင်မှုဖြာနော်ဝယ်ပြီးတော့အဲ့အေကန်လေးမှာခင်းပြီးတော့သူသားကိုထိုင်မှန်းတော့သူကဘောင်းမီနဲ့ကိုဘောင်းမီနဲ့ဆိုတော့မထိုင်ဘူးပေါ့ကျမတို့လည်းတခါတခါဘောင်းမီဝတ်တာပါပဲဒါပေမဲ့ဖြာပေါ်မှာဘုန်းကြီးကျောင်းသွားတော့ဘယ်သူမှမ
ထိုင်ကုန်နဲ့ထိုင်တယ်နော်ကျမတို့ဒီဘက်ကျိုးကျုံလေးလူလေးတို့ပြီးတော့ထိုင်တတ်ပါတယ်ဒါပေမဲ့ဘေးလက်ပြန်မောင်တောင်းဖေကတော့မထိုင်တတ်ဘူးမထိုင်တတ်တဲ့ခါကျသူ့အဖေပြောတယ်ကျွန်တော်မားတဲ့ဒီဘောင်းမီကြီးနဲ့ဆိုတော့ကျွန်တော်ထိုင်ဖို့အဆင်မပြေဖြစ်ပါသဖြင့်ကျွန်တော်ကလထိုင်ဖြစ်ထိုင်ခွင့်ပေးပါတဲ့နော်သူကအဲ့ဒါကိုမြန်မာလူကိုအင်္ဂလိပ်ကနေသူကကိုမနဲ့တုံးနဲ့သွားတက်တဲ့ခါမှာမြန်မာလူသူမိတ်ပါတယ်မိတ်သွားတဲ့ခါကျတော့အင်္ဂလိပ်လိုပဲသူကောင်းနေမှရှိတော့တယ်အင်္ဂလိပ်လိုမှတခါသူကမြန်မာလိုပြန်ပြန်နေတယ်ပြန်ပြန်ပြီးတော့သူကပြောလိုက်တယ်ပြောလိုက်ပြီးတော့ကျွန်တော်မှဒီအဲ့ဒါကိုဦးလိုက်ရတာတော်တော်ကြီးရတယ်မဖတ်သေးဘူးကလေးတို့ဖတ်ကြည့်ကြပါတော်တော်ကြီးရတယ်ဒါပေမဲ့လည်းအခုဒီကလေးတွေကိုဖတ်ကြည့်ရင်အဲ့ဒီကလေးတွေကဘာပြောမလဲကျွန်တော်သိတယ်စာအရေးသားကတော်တော်မမိုက်တာလေတော်တော်ဖတ်လို့တော်တော်နားမလည်တာပဲလို့ပြောလိုက်ဒီခေတ်ကလေးတွေရဲ့မျက်စိအမြင်မှာဦးလက်ရဲ့အရေးသားဟာကောင်းချင်မှကောင်းမှာပေါ့ဒါပေမဲ့လည်းအကုန်လုံးတဘာဝကြကြရေးထားတာလေးတွေကိုဖတ်လိုက်ရင်တော့အဲ့ခေတ်ထဲမှာမှောင်တောင်းပြရဘလို့ဒီကိုယ်ရုပ်ကရနိုင်နေစာသိမှာပေါ့ဟိုရှိရှိခေတ်ကမှတ်ချင်တယ်အဲ့ဒါ1920ပါဝင်တင်အောင်လုပ်တယ်နော်တော့အဲ့လိုမျိုးခြာလေးကိုဘလို့ပဲလောက်အောင်ဘလို့ပဲဈေးကြီးပြပြဝယ်ထားပြတာသူ့ရဲ့သူဒါမထိုင်ဘူးမထိုင်တဲ့အပြင်ကလထိုင်လေးယူပေးရတယ်ပြီးတဲ့နောက်မြမလေးကိုသူကရက်တောင်လေးတစ်ချောင်းပေးပါရက်တောင်လေးတစ်ချောင်းပေးပါဆိုတာလည်းသူကအလုံးဘူးအဲ့လောက်ပါသဖြင့်ကျွန်ုပ်ကရက်တောင်တစ်ချောင်းပေးပါရန်အဲတောင်းမှမှဒီကျေးဇူးပြုရည်အဲ့ဒါမျိုးပေါ့နော်ဆိုတဲ့အခါကျမတို့အတွက်တော်ထောက်လာပဲဘယ်မှာကျမခံစားရလဲဆိုတော့အဲ့ဦးရကျော်သူ့ဒီတောင်းရပဲပြီးလက်ပြန်ဘယ်လိုလုပ်ရဖြစ်သွားသည်ပြီးတော့သူအိမ်အောင်ပြုတ်ကျင်ဆိုတော့ဦးပြန်ကြောရပဲသူ့တောင်းကိုသူ့မှာရှိတဲ့ညာစီးစိတ်တွေညာနေပြီးတော့ပဲရောင်းချပြီးတော့အိမ်အောင်ပြုတ်လိုက်ပြီးတော့အိမ်တဲ့အိမ်ကိုဝယ်ပေးလိုက်တယ်ဝယ်ပေးလိုက်တော့အိမ်တဲ့အိမ်နဲ့သူကအတီးတကြပေါ့နော်တအိုးတိမ်ထူတောင်းပြီးတဲ့နောက်ဦးရကျော်ကအကျွေးတွေကပက်လက်ဝိုင်းနေခါတခါတော့သူ့စိတ်ထဲမှာအော်ငါသားစီကိုလည်းငါမရဘူးကြာပြီအဲ့ဒီကနေပြီးတော့ကြာငွေကြေးလေးများနည်းနည်းပါပါသူ့အတွက်ကုန်ခဲ့တာလည်းများပြီဥမာဝင်းလုံတော်ရဆိုတော့ပတ်စံလေးရိုင်းဝင်လာဆိုတာလေသူ့တိတော့သူကသူ့အဆင်မပြေတာလေးကိုသူ့သားစီကိုတွားပြီးတော့ပြောမယ်သူသွားလိုက်တဲ့ရက်မှာသွားလိုက်တော့သူ့သားနဲ့သူ့အမျိုးသမီးကအဲ့ဒီအချိန်မှာကျမထင်တယ်မနေ့ကစားနေတဲ့အချိန်ဖြစ်မှာရုံးမသွားခင် breakfast စားနေတဲ့အချိန်အဲ့ဒီကိုသူရောက်သွားတော့အဲ့ဒီကတရဝံပေါ့နော်ဒီအိမ်ရဲ့အိမ်ဆောင်ကဘသူနဲ့တွေ့ကျင်လို့လဲဆိုတော့မောင်နှောင်းပြင်နဲ့တွေ့ကျင်တယ်ဆိုတော့ခဏဆောင်ကသူတို့ဆရာနဲ့ဆရာတော်နဲ့မနေ့ကစားနေကြတယ်တော့ဦးလက်ကျော်ကတော့ကျမထင်ပါတယ်ရှင်းရှင်းကိုအညာသားကြီးပုံစံပေါ့နော်ခေါင်းမောင်းကြီးနဲ့သွားသလားတော့မသိဘူးတိုက်ပုံကြီးနဲ့သွားသလားမပြောတတ်ဘူးအဲ့ထိုင်ဆောင်မှာဆိုတော့ထိုင်ဆောင်တဲ့ကောင်မှဧကန်းကိုထိုင်ခွင့်မပေးဘဲနဲ့အပြင်ဘက်ကနေရာလေးမှာပဲထိုင်ခွင့်ပေးတယ်။သူအဲ့နေရာလေးမှာသူထိုင်ဆောင်တကယ်ဆိုသူပြောလိုက်ပါကကျမဆိုပြောမှာပေါ့ဟဲ့ငါအဲ့မောင်းတောင်းပြရဲ့အဖေငါဒီနားမှာမထိုင်နိုင်ဘူးငါအထက်ဝင်ထိုင်မယ်လို့သူပြောပါလား။သူကရိုးသားတဲ့အခါကျသူမပြောဘူးအပြင်ဘက်လေးမှာပဲစောင့်အောင်တယ်။စောင့်နေပြီးတော့ပြီးလဲပြီးတော့အဲ့မောင်းတောင်းပြရဲ့အင်္ဂလိပ်ဆက်ပြီးတော့အပြင်ဘက်ကိုတက်ပြီးတော့သူ့အဖေကိုတချစ်တော့ကြည့်လိုက်မှာပေါ့နော်။ပြီးတော့ခတိတီပဲသူ့မှာအချိန်ကနောက်ကျနေပြီရုံးတက်ရတော့ပါထွက်သွားတယ်မောင်တော့ပေးရဦးရကျော်ကာလဝတရားနဲ့အဖေရလို့လည်းမရှိဘာလို့လဲလဲမမေ့ဒီလိုမျိုးခက်ပစ္စည်းကိုလာတယ်ဆိုကလေးကသူ့မှာတခုခုတော့ပြဿနာရှိပြီလို့သူသိအောင်လုံးဝကားနေရဲ့စိတ်ဟိုတိုင်းရဲ့ကျုပ်ဝင်ပေါ့နော်တပ်ပင်းကျုပ်ဝင်လည်းနည်းနည်းမှခုပြူးမဆိုင်တဲ့သူပေါ့အဲ့ဒါထွက်သွားတော့အဖေရကျွန်တော်မအားသေးဘူးပေါ့နော်ညုံသွားရအောင်မယ်နောက်မှလာပါလို့တကယ်ဆိုမေးလိုက်ပါလားဖေဖာကိစ္စကလည်းဖေနေကောင်းရဲ့လားပေါ့အဲ့တော့ဒါသူတို့ရှေးခေတ်ကအဲ့ဒီလုံကဒီလောက်ပဲရှေးခဲ့တာလीဒီလောက်ပဲရေးခဲ့ပြီးတော့ရေးတဲ့ခါမှလည်းဦးလက်ကမြင်တဲ့အမြင်လေးကိုပဲဘာမှဝေဖန်ပန်းချထားတာဘာမှမပေါ့စာရေးစရာတစ်ခုမှဝင်မပြောဘူးပရိသတ်ကိုသူသိအောင်လို့ရှင်းပြပြီးတော့ပဲရေးသွားတာဒါပဲအဲ့ဒါမဲ့ကျွန်မဖတ်လိုက်ရတဲ့ခါမှမောင်းကောင်းပြီဘယ်လိုကြီးလဲပေါ့ပြီးတော့ဦးရကျော်ကပြန်လာတယ်ပြန်လာပြီးတော့လမ်းမှာလာဒီမှာမိတ်ဆွေတောင်းနေတွေ့တဲ့တခါကျမိတ်ဆွေကသူ့ကိုပြောတယ်ဟာဦးရကျော်တို့များตาလေးတယောက်ရှိတာပညာနဲ့တော်ပတက္ကသိုလ်သွားပြီးတော့ပြည်လက်သားကြီးចောင်းပတ်တင်လာပြီးတော့အခုကျတော့လေကြည်ပါမှုဝိလုံတော်ရောက်ဖြစ်နေပြီตาနဲ့မရနဲ့ပေါ့နော်ဟောကန်ကောင်းလိုက်တာလို့ဦးရကျော်တို့ပြောတယ်ဦးရကျော်ကမချီပြုံးလေးပဲပြောရတယ်ဘာဆိုသူကံမကောင်းဘူးတာသူ့ရင်ထဲမှာသူသိတယ်ဒါမဲ့သူငါသားတော့မကောင်းပါဘူးခါဆိုပြီးမပြောဘူးအဖေမေနေမကောင်းလို့မှတစ်ချက်ကလေးမှလက်မကြည့်တဲ့သားအဖေမေကျွေးနေသူ့ကြောင့်ကျွေးနေပက်လေဝိုင်းနေတာကိုအဖေဘယ်တော့မှပေးရမလဲကျွန်တော်ဘယ်တော့ပေးရမလဲလို့တစ်ချက်ကလေးမှမမေးတဲ့သားဒါပေမဲ့အဲ့ဒီမမေးတဲ့သားကိုသူကဘာမှကိုမပြောသူများသိမှဆိုလို့ကိုဝန်းနာကိုသားသိပေါ့နော်အဲ့လိုပဲစိတ်နေရအဲ့ဒီအကြောင်းကိုကျမတို့ဖတ်ရတဲ့အခါမှာ
ကျမတို့ရင်ထဲမှာဟောတားဆိုတော့လေတားတိုင်းမှာအပေပေါ်မှာအမေပေါ်မှာမတိတတ်ကြပါလားတားသမီးတိုင်းမှာကျမတို့ထင်ထားသလားပြောလဲထားသလားမဟုတ်ပါလားဆိုးတဲ့တားနေလေရှိပါလားရှိမှာပဲဆိုတာကိုဦးလက်ကကျမတို့ပြောပြဒါဟောရှိရှိခက်ခက်ပါကျမတို့ငယ်ငယ်တုန်းကဖတ်ခဲ့ရတာအခုနောက်ပိုင်းမှာလည်းဝတ္ထုပေါင်းများစွာဟာလူစရိုက်အခွဲတွေတစ်ခုပြီးတစ်ခုအဲ့လိုပဲဖွဲ့သွားဖြစ်ကြတာပဲလေအဲ့ဒါမှကျမတို့ကိုတက်တက်စာပြီးအနေနဲ့ကျမတို့ပြီးတဲ့အကျိုးကျေးဇူးတွေထဲမှာနံပါတ်1လူတွေရဲ့တဘာဝဆိုးခြင်းကောင်းခြင်းကောင်းတယ်မူထင်ရမှာဆိုးခြင်းဆိုးတယ်မူထင်ရကလည်းကောင်းခြင်းအဲ့ဒါတွေပုံပုံကျမတို့သင်ပြပေးသွားတာဟုတ်ပါတော့เนาะဒါနံပါတ်1ချက်ပေါ့1 2 3 4နဲ့ပြောရမယ်ဆိုတော့ဒါနံပါတ်1ချက်ပါနောက်နံပါတ်1ချက်ကျမရသက်စာပေကိုဖတ်တယ်ဖတ်တဲ့အခါမှာကျမကိုရသက်စာပေကဘယ်လိုများအကျိုးကျေးဇူးပြုတယ်လဲနောက်ထပ်တစ်ခုပေါ့เนาะနောက်ထပ်တစ်ခုထပ်ပြီးတော့ပြောရမယ်ဆိုရင်ရသက်စာပေကကျမတို့ကိုကြီးကျယ်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေနဲ့တွေ့ဖို့စာပေကနေကျမတို့ပေါင်းကူးပြီးတော့ပေးပါတယ်ကြည့်ကြင်မြင့်မြတ်တဲ့ပုံကိုဆိုတော့ထားလိုက်ပါတော့ကျမတို့ကြည့်ကြင်မြင့်မြတ်တဲ့ပုံကိုကျမတို့လက်ထက်မှာဒီခေတ်မှာမမြင်ရဘူးလေကိုလုံခဲ့တဲ့နှစ်ပေါင်း100 200တို့ဟို1000 2000 2500တုန်းကကြည့်ကြင်မြင့်မြတ်တဲ့ပုံကိုများကိုကျမတို့စာအရကျမတို့ပြီးလာဒီရသက်စာပေကိုဖတ်ခြင်းအဖြစ်ဥပမာထားပါတော့ကျမတို့သိမယ်ဥပမာထားပါတော့နော်ဗုဒ္ဓကျမတို့ဗုဒ္ဓဘာသာဒီလာတဲ့ပုံကိုရဲမှာဗုဒ္ဓဘာသာကြီးများစွာပါဝင်လိမ့်မယ်လို့ကျမထင်ပါတယ်ယေရှုခရစ်တော်ပဲဖြစ်ဖြစ်ကျမခရစ်တော်ကြောင့်တော့တိတ်မသိဘူး။ဒါပေမဲ့အဲ့ဒါကိုကျမတို့ဖတ်တာပဲတရားဖတ်ရတယ်။ကျမ်းစာတွေကဖတ်ရတယ်။ပြီးတော့အဲ့ဒီကျမ်းစာတွေကိုအခြေခံပြီးတော့ရေးတဲ့ဘုရုပ်ရှင်ရိုက်တဲ့တန်းပါလဲ။အဲပြည့်ညတ်တော့10ပါးလို့ပါလို့။အဲ့ဒီကနေကျမတို့သိရတာ။အဲ့လိုပဲဘုရားအကြောင်းကိုလည်းဘုရားအကြောင်းရေးထားတဲ့စာအုပ်တွေစာအုပ်တွေအများကြီးတွေကလည်းကျမတို့သိရတာ။အဲ့ဒီတွေကကျမတစ်ခုကြောင်းပြောပြချင်ပါတယ်။အချိန်လေးရတဲ့အချိန်လေးမှာကျမဖတ်ခဲ့တဲ့စာအုပ်တွေကဗုဒ္ဓကိုကျမဘယ်လိုသိတယ်လဲပေါ့နော်ကျမဆိုရင်ငငယ်တည်းကမိဟုတ်ဗလားဗုဒ္ဓဘာသာပါကျမအမေနဲ့ကျမအဖေကဗုဒ္ဓဘာသာကျမတို့ငငယ်ငယ်တည်းကဒီဗုဒ္ဓဘာသာနဲ့ပတ်သက်တဲ့တမတဆဲဆဲဆောင်တွဲလို့ကတော့အစကျမတို့ပေးဖတ်ထားတာဆိုတော့အဲ့ဒါလေးကိုဖတ်တော့နှစ်တန်းသုံးတန်းပေါ့စာအုပ်ပေါင်းဖတ်တတ်တဲ့အရွယ်မှာကျမတို့ဖတ်တယ်ဖတ်တော့ဘာတွေသိလဲဆိုတော့အောင်ခြင်းရှိပါလို့ကတော့သိတာပေါ့နော်အဲ့လိုသိတယ်သိပေမဲ့လည်းဗုဒ္ဓအကြောင်းကိုသိမသိသေးဘူးနောက်တော့အသက်ကျမအသက်10နှစ်အရွယ်တော့ဟာလေးရည်ရတော့မှာကျမအဖေကဗုဒ္ဓဝေရုပ်ဆုံးဆိုတဲ့စာအုပ်စာအုပ်ရှိရှိအများလိုက်ရှိရှိနဲ့တော်တော်လှတဲ့စာအုပ်ပါကျမတို့အဲ့ဒီခြေလုံးကကျမရဲ့အသက်အရွယ်နဲ့နောက်အဲ့ဒီခက်ကအတွက်တော်တော်ခက်မိတဲ့စာအုပ်လို့ပြောရမယ်ပကြီးကအဲ့ဒီမှာပကြီးကအကြောင်းဆုံးကျမတို့အခုဒီခက်လို့ black and white မဟုတ်ဘူးဆက်ဆိုင်ရက်ကလည်းအပေပါအကောင်းစားဖျက်ရရပကြီးကဖိုးကပါနဲ့ဆွဲထားတဲ့ပကြီးဆရာကဘတ်ကြီးဥပတိရဲ့ပကြီးကိုမြမာတိုင်းမြမာတိုင်းချစ်မြတ်လို့ကြားတယ်။ဘာကြောင့်လဲဆိုတော့ तू ကပကြီးမမြမာပကြီးပေါ့နော်။မြမရဲ့ပကြီးကို तू ကတော်တော်ခံနာအောင်သိုပ်ပေါ်ပြီးဆဲထားခဲ့တဲ့ပကြီးဆရာကြီးတယောက်ဖြစ်ပါတယ်။ तू ကာတွန်းနေလေကာတွန်းသိုပ်ပေါ်နေလေရေးတယ်လုပ်ပြပေါ့နော်။ကလေးတွေအတွက်လည်းအများကြီးရေးတယ်။ကလေးတွေကဥပတိရဲ့ပကြီးကောဥပတိရဲ့ပကြီးကိုကြည့်လို့ရှိရင်ရွှေသွေးရုပ်စုံလို့ပါလို့မှာဥပတိရေးတယ်။အဲ့လိုရေးရင်လူโซဆိုလို့ရှိရင်တကယ်လူโซနဲ့တူအောင်လူကောင်းဆိုရင်လူကောင်းနဲ့တူအောင်လူငယ်လေးတေးသေးလေးအဲ့တေးသေးလေးကအပြစ်ကင်းစင်တဲ့လူငယ်လေးဆိုအဲ့အပြစ်ကင်းစင်တဲ့လူလေးရဲ့ရုပ်ရှင်မင်းကြီးပေါ့နော်သိပ်ပြီးတော့ကြာအဲလက်တွေပါရင်စားတယ်ရှင်မင်းဆိုရတဲ့လက်စားကြမှုတော့ဘူးပြန်တယ်နော်ထားပါတော့အဲ့လိုစားကြတယ်ဒီလူပြည်သားရဲ့ဆရာမွေးမြတ်တဲ့ဆရာအမြတ်အခေါ်တုတ်ကအများကြီးစားထားတဲ့ဆိုရင်ရှင်မင်းကြီးကျတော့ तू ကဝတ်တုတ်ကြီးဆွဲတာပေါ့နော်ရှင်မင်းဝါဝါပိုက်ကြီးကဦးဦးရွှဲရွှဲပေါ့မေးစီကလက်ထပ်သုံးတတ်နဲ့ပေါ့အဲ့လိုမျိုးအဲစည်ရသားပေါ့စည်ရသားပိုကြီးတနည်းလုံးမှတနည်းစားတဲ့ပိုကြီးသဘောကလည်းကောင်းသေးတယ်ဆိုသူ့ရဲ့မျက်နှာကအပြက်ပရေလေးတွတ်ပြီးပိမ့်ပိမ့်သေးသေးလေးနဲ့တောင်ဝေးလေးနဲ့ခေါင်းကလည်းခေါင်းပေါင်းလေးနဲ့အဲ့လိုဆွဲတာဥပ္ပတ္တိရဲ့ပကြီးလေးဟာကျမတို့ကလေးတွေပေါ်မှာနှလုံးသားကိုဆွဲဆောင်နေကြမှာနံပါတ်1ဥပ္ပတ္တိကအဲ့ဒီဥပ္ပတ္တိကအဲ့ဒီဘုဒ္ဓဝင်ရုပ်စုံတောင်းလို့ပကြီးလေးဆွဲထားတာဆိုတော့အဲ့ဒီဘုဒ္ဓဝင်ရုပ်စုံကိုလည်းကျမတို့ဖတ်ခဲ့တာပဲဒါပေမဲ့လည်းဆရာပါရကူဘာသာပြန်နဲ့ဗုဒ္ဓထာယာလီဆိုတဲ့စာအုပ်အဲ့စာအုပ်ကိုကျွန်မဖတ်ပြီးတဲ့အခါမှာဟောဗုဒ္ဓရဲ့အကြောင်းကိုဇက်လိုက်တယောက်ကိုသိတယ်လို့သိသွားတယ်။ဟိုကတော့ကျွန်မကိုယ်ဝယ်ရတကိုးရှင်အဲတကိုးရှင်ကထားပါတော့ဗုဒ္ဓဆိုတာအလွန်မြင့်မြတ်သောမဟာလူသားပေါ့နော်။သူ့ရဲ့ကျင့်ဝတ်တွေသူ့ရဲ့ကျွန်မတို့သင်တဲ့သင်ကြားမှုတွေသူ့ရဲ့အပိဓမ္မာတွေအဲ့ဒါတွေကိုကျွန်မတို့သိတယ်။သို့တော့သူ့လူတယောက်ဖြစ်တဲ့ကိုယ့်ရဲ့ခန္ဓာလမ်းမှာရှိနေတဲ့တကယ်ကိုကျွန်မတို့ကအစစ်မြင့်တဲ့လူတယောက်ဖြစ်
ဖယားဖြစ်ညှက်စွာဖယားဖြစ်သိတာပေါ့ဒါပေမဲ့ဗုဒ္ဓတရားကြီးဖတ်ကြည့်တဲ့ခါကျတော့ဗုဒ္ဓဟာနေ့စဉ်ပတ်တန်းရေးသလိုမျိုးပဲဒီတရားကြီးမှာဗုဒ္ဓကိုယ်တိုင်ကနေကိုကျွန်တော်အဲ့လိုကျွန်တော်ပုံစံမျိုးနဲ့ရေးထားတာဖြစ်တဲ့အတွက်ကျမကဒါကိုရပ်တဆပြီးတဲ့မှာကျမတော်တော်လေးကျမကိုဆွဲဆောင်နေစားပေးလို့ကျမတတ်မှတ်တာပါအဲ့ဒီထဲမှာဗုဒ္ဓကသူ့ရဲ့နေ့စဉ်ဗုဒ္ဓဖြစ်သွားတဲ့အချိန်ဖျားဖြစ်သွားတဲ့အချိန်ပေါ့နော်ဖျားဖြစ်သွားဖို့ဒုက္ခရစရိယာကိုသူကျင့်ခဲ့တယ်6နှစ်လုံးလုံးကျင့်ခဲ့ရတယ်ကျင့်ပြီးတဲ့နောက်သူဖျားဖြစ်တယ်အလင်းရတယ် enlightened ပေါ့နော် enlightenment ရပြီးတဲ့နောက်မှာတရားဝင်ခေါ်တာကြီးပါတယ်ပြီးတဲ့နောက်မှာသူကဘုရားဟာတကောပြတာကိုမကြိုက်ပါဘူးတကောပြတိဟာကိုဘုရားဟာအမပေးပါဘူးအဲ့ဒီလိုပဲဒီယဟန်ပြုတဲ့နေရာမှာဘုရားဟာပထမပိုင်းလုံးကယဟန်ပြုတ်ပေးဖို့အတွက်ကိုသူ့ရဲ့မိဘတွေသဘောတူတူမတူတူအတင်းအဓမ္မပေါ့ပြုတ်ပေးတယ်ဆိုတော့ဟိုနောက်ခံကြောင်းရှိတယ်အဲ့ဒီကြောင်းကိုဘုရားထာဝရရေးမှရေးထားတယ်အနန္တမင်းသားနန္ဒမင်းသားဟာဘုရားရဲ့ညီကိုပေါ့နော်အဖေတူအမေခွဲညီကိုပေါ့သူကနေမွေးတာလေဆိုတော့တန်ဆရာကိုချစ်ဦးဆရာချစ်ဦးညီမတော်အတိဆုံးဖြစ်မှာပေါ့နော်ကျမကတော့အဲ့ဒီဘုရားစာပေကိုဆရာတော့မနှံ့ဆက်ဘူးဒါပေမဲ့ကျမဝိတုအနေနဲ့ဖတ်တာဒီလိုနဲ့ဖတ်တော့အဲ့ဒါကကျတော်ရတော်ရမဟုတ်ဘူးပြီးရွေးတော်ဘောဓမီကျတော်ရဗုဒ္ဓရဲ့လူသတိပေါ့နော်ပြီးရွေးတော်ဘောဓမီကနေပြီးတော့ပွားမြင်ထားတဲ့ဤတော်နန္ဒနန္ဒသူနဲ့ဆိုတော့အဖေတူအမေခွဲပေါ့သူတို့ချင်းလည်းချစ်ကြပါတယ်ဗုဒ္ဓကတော့ပို့ပြီးတော့အသက်ပိုကြီးတယ်ပိုကြီးပြီးတဲ့နောက်ဗုဒ္ဓပို့ပြီးတော့အင်ဂျီပိုကြီးရတယ်ကိုကတော့လူသားပဲပေါ့လူသားဆစ်ဆစ်ပဲပေါ့နော်လူသားဖြစ်ပဲကိုကတော့မြင့်မြတ်စွာမြင့်မြတ်တဲ့နန်းကြောင့်ညတ်တော့အကျင့်ကိုသူကျင့်ပြီးတဲ့နောက်ဘုရားဖြစ်သွားပြီအဲ့တော့သူညီတော်နန္ဒနဲ့ညီတော်နန္ဒမှာအလုံးချစ်ရတဲ့ချစ်သူလေးတယောက်ရှိတယ်အဲ့ချစ်သူလေးကတော့ပတ္တကလျာဏီတဲ့အဲ့ချစ်သူလေးကလည်းသူတို့နဲ့တကယ်တော့လည်းမောင်နှမအချင်းချင်းဟိုရှိရှိခိကပါပြီဝဲမင်းနေဟာမောင်နှမအချင်းချင်းမောင်နှမနှုံးဝဲတော့သုံးဝဲတော့အပေတူပြီးတော့အမေခွဲတာတော့အမေတူပြီးပေးဖို့ဘာကြီးလဲအမေတူပြီးတော့ပေးခွဲလို့မရဘူးလေနော်ဒါတော့ဒီမလေးရဲ့အွင့်ရေးတဲ့မှာမပါဘူးပေါ့နော်အပေတူပြီးအမေခွဲတာကြီးလည်းများတယ်အဲ့တော့ဘုရားနဲ့နန္ဒမင်းသားနဲ့ဟာညီကိုပေါ့အဲ့ဒီညီကိုအကြောင်းကိုကျွန်မဟိုးငယ်ငယ်တည်းကကျွန်မနေနေပါပါတော့သိခဲ့ပြီလားဘယ်လိုသိလဲဆိုတော့စင်ကရုံကစင်ကရုံကသိလားမသိနော်စင်ကရုံရှင်းရှင်းကကကျမတို့လူမျိုးတွေကတော့စင်ကရုံသိမှာပေါ့ဇမင်းသားရှင်ဇမင်းသားတမင်းသားစင်ကရုံတက်ကလဲကလဲပြီးတော့တချင်းလဲရေးတယ်လဲတချင်းလဲဆိုတယ်အဲ့အဲ့စင်ကရုံထဲမှာပါတဲ့တချင်းအဲ့တချင်းတစ်ခုကလဲနန္ဒမင်းသားအကြောင်းကိုရေးထားတာနောက်တစ်ခုကဥလသိန်းတရားကျန်ဒီကတရားဆိုတာတည်တယ်လို့ပဲဥလသိန်းတရားဟာကျွန်တော်တို့ငယ်ငယ်တုန်းကမနေ့မိုးလင်း၄နိုင်၅နိုင်ဆိုလို့ရှိရင်ဥလသိန်းတရား तू ကဟိုကွက်စိတ်ခေါ်တာ तू တယောက်ချင်းတယောက်ချင်းကနေပဲကျတော့မိမဆိုလဲ तू ပဲဥမာဒဏီရုပ်ပါလို့ဆိုဥမာဒဏီဇတ်ဆိုရင်ကျွန်မဥမာဒဏီပြုတ်မဟာမင်းလာမင်းကောင်ကြီးတဲ့ဥမာဒဏီပြုတ်ဖတ်ရခင်ကလေးကဥမာဒဏီဇလန်းကိုဥလသိန်းစီကနေကျွန်မကြည့်ခဲ့တာပေါ့နော်အဲ့တော့အဲ့မှာဥမာဒဏီဆို तू ကဥမာဒဏီမိပါဒကဆက်သူကြီးဆိုလဲ तू ပဲရှင်မင်းတီဝိမင်းကြီးဆိုလဲ तू ပဲပေါ့နော် तू ကပဲကွန်ဖျူးဆန်ကွက်စိတ်တော့သွားတာအဲ့လိုနားထောင်လို့ပေါ့အဲ့လိုပဲဒီနန္ဒမင်းသားနဲ့ဒနဗရကလျာဏီအကြောင်းနဲ့ तू ကအဲ့လိုပဲပြောသွားတယ်အဲ့တော့အဲ့ဒီအကြောင်းနဲ့ခုဗုဒ္ဓတရားကြီးထဲမှာဒီအကြောင်းပါနန္ဒမင်းသားကို तू ကယဟန်ပြုတ်ပြီးလိုက်တာသူယဟန်ပြုတ်လာမှာဘယ်လိုပြုတ်လဲဗုဒ္ဓကရက်ဆက်တယ်နော်ယဟန်ပြုတ်တဲ့နေ့ကနန္ဒမင်းသားနဲ့သူ့ချစ်သူဗရကလျာဏီမင်းသမီးလေးနဲ့မင်္ဂလာဆောင်တဲ့နေ့ဟာရှားတယ်မင်္ဂလာဆောင်တဲ့နေ့မှာနန္ဒမင်းသားကသူ့ရဲ့နှမလေးနဲ့သူနဲ့အလွန်ချစ်မြတ်လို့တိတ်တိတ်ကလေးခိုးပြီးတော့တွေ့ကြတယ်အခန်းလေးအဲ့ဒီဟာကြီးကတော့ဗုဒ္ဓတရားရဲ့နေ့မှာပဲပါမယ်ဗုဒ္ဓကဗုဒ္ဓဘက်ကရေးတာကိုကျွန်မအဲ့ဒါကိုကြာဘယ်ရဖတ်လဲဆိုတော့မင်းနံပြုတ်ဦးရရဲ့မင်းနံပြုတ်ရဲ့မှာဖတ်တယ်ညာနဲ့ဆက်ဆက်လေးကခတ်ရင်ပွင့်ချက်တည်တန်သူ့ချစ်တန်ဖြစ်စွာမောင်ပန်းမွေးတော်ကဗျာလေးတို့အဲ့ဒီကနေပြန်ယူပြီးရေးသေးတယ်ရင်ခွင်ပေါ်မှာကံပေါ်ဝိလေးကံပေါ်ဝိညုလေးတွေစုနေတယ်လို့ပဲသူ့ရင်ခွင်လေးကဝါနုနုလေးနဲ့နုနုညံ့ညံ့လေးနဲ့မွေးမွေးလေးအဲအဲ့လိုမျိုးဆိုတော့အဲ့ဒီမိညာပြုတ်啊ကျမအတွက်ကဟာကျမအသက်14 15နှစ်အရွယ်ပေါ့နော်လှလိုက်တာချစ်စရာကောင်းလိုက်တာကျမလည်းအချို့ထူကြီးစပြီးဖတ်ခါစအဲ့ဒီမိညာပြုတ်啊လေသူတို့နှစ်ယောက်ရဲ့အချစ်အကြောင်းတိတ်တိတ်ကလေးခိုးတွေ့တဲ့အကြောင်းဆိုတော့သူတို့နှစ်ယောက်ချစ်ချင်းမြတ်တာနဲ့အများကြီးနေခဲ့ပြီးတဲ့နောက်ပေါ့အခုလူသိရှင်ကြမိဘကြီးကမင်္ဂလာဆောင်ပေးလိုက်ပြီဆိုအဲ့မင်္ဂလာဆောင်ကိုသူကတိတ်ကုန်ယူတယ်နန္ဒမင်းသားအဲ့တော့သူကရှာရှည်ပြီးတော့ညက်စွာဘုရားကိုသူကတွားပြီးတော့ပြည့်ညက်စွာဘုရားကိုကြွပါဆွန်းဆွန်း
送追呀，都是送追的乖嘛，你耍掉，都狗，都公鸡呀嘞，都狸子呀，狗子都抓娃是吧？你耍掉嘞，抓了嘞，抓了就哎嘛，明晚上嘛，看哪一个喏，水鸡肉、母鸡肉嘞，看哪一个，都话嘞，腊八都狗肉真那哎，米皮呀哩腊子啦，搞喏，啊，那没得空调，腊嘞不，那不腊个嘞，你腊嘞不，毕竟呐。送那啥皮皮，那啥皮啊，特别贵，就比如电动嘛，电抓了，哎，电抓了没钱嘛，那咱们那特别贵来，哟，哎，特别能熬来苦，是吧？那咱们那特别给留酒来干活，喏，酒来比如，都垃圾来的，都也吃土，苦了是你们也吃多的，喏，都放伢的，今天没跟他商量，对个，喏，垃圾来比如，俺看那，啊，姑那姑，俺特别来苦皮来熬的，是比如，多啦，多啦，多来哟，多来着。不大写哇，这个干部，这个干部说他不大写多。那咱们那这边可以有拜，那半年来。难道也，你没拿上来也别拜要拜呢？不大哈，都是被古建筑马尾路段转的。他们没进步，都为了这些嘛，那么进，那么就算那半年交来交完了哦，那半年看来，别要多来说，看嘛，别拜不要，难道别拜要多哟？难道别拜要多嘞？都再进不拉进，不大楼啊，那么进。那么几百年，他多，他多都闹着，哪里我们要的，要过的有啥嘞？哎，那个，别老娘嘛，就是被过来就买嘞，就是闹干的，真正的，那谁干的真正的嘛？没，都也没别的事事给他干呀。他们没不让嘞，那么紧，哎，我多一多一个呢，那闹个阿哥，大有得不了不咯？我心里啊，你奶奶的多起来，都巴拉的啥没的嘛，都巴拉巴的在没什么的，我心啊，你多起来。不然不会记别人呢，俺们那边叫，哎，六年俺那边叫了，张天，不然也张天，好大的公司吧嘞，喏，好大的公司嘞，咱们哎嘛，我那边底下的嘛哟，这马路旁边的扫地的嘛个，其他的那个，哎嘛这个，这里嘛大的吧，这边。后台的这边啦，咱们好了些，没准备了，两边的这边啦，等我多啵，喏，等我几的苦，哎，等我多一个嘛，都对吧？多外国多比说，多转说来看嘛，这三年，当年这三年的养鱼，哎，那嘛养鸡，养鸡来吃了，哎，等我多个嘛，养多个嘛，太厉害了，喏，养出来了，等我多买几片，白马买几片，太厉害了，哎，太厉害了，我多冷气的，你外国，你那双边老干的来呀了，对吧？那那没那来的哦，他呀没来的，那那他呀不喏，哎，整个胳膊嘛太热了，白热挂，没来的，没来开的多哦。但是看来奶奶多年没抱喏，多年没啊，变成他比地都被挤的，白肉嘛来就嘛来，没地铺是吧？但要买一个，地也当然两米的，那我下线路过喏，没你来抱，然后哎，好吧，你要买一个比好比，哎，你要买一啥啊？是哪几包？尿布浪不浪？喏，尿布浪多少时间的多呢？今年尿白都弄浪嘛嘞，又干瘦呢。要人家来比如嘛，他话了不在家嘞，把别人家别人都叫嘛，喏，叫不着。哦，意思谢谢，小孩看的没来的，没人要买的，没难找嘛，讲给的，没人吃真的，不咋得呀的，不都快烂的，都没人。啊，哎妈，都要乖微包，喏，起码这样的，不如。本来我是公牛来的，没来干的。在那不拉个呀呢？俺老就想讲，俺老拉了都都那都么，都看见没？没拉就越个那个破个呀的。你没个嘞，结果呀，我就啥个呀？不买了对吧？你没个嘞，那对呀的。那别让我给查不着呀的。那老五年呢，大爷本身，那老年都来那呀个的，拉的没个嘞嘛？你要买的不拉的都没的。这天呢，多拉好呢，多别的呢，俺们上一条马坡。没嘛没也累嘞，你看说是哪不拉个呀？你也不拉拉不，一点也没累嘞。那啥的，真个好多那比哦，别的不来行嘛不？喏，等你要好多，好多了，别有好多了的时候，那得米得洗的，那不难不？喏，那这不呢？我等你也再行嘛不？那有些人说呢，等你别家来没比喏，那得米累的不？哎，我不多比的那嘛，哎，我上班嘞，那得米得洗呀。好大哟！哎妈，哎这罗，这特别过干旱呀，你比哦，那咱们呐，要家里的娃娃不喏，要家里的娃娃，轮他爸琢磨嘞，这干嘛都没面糊嘞，那米没得有几的干嘛，都不咋好当的眼睛哟，几路磨啊，修路磨啊，撇断的，喏，撇断的不，撇断的看这罗，人家说的呀，没嘞，
နန္ဒဘုရားအဲ့ဒီမိန်းကလေးတွေလှလာအတူတရေညောကညူပြော့ဟာလှလိုက်တာဘုရားကျွန်တော်ရဲ့ဘဝမှာကျွန်တော်လှတဲ့မိန်းကလေးတွေတစ်ခါမှမမြင်ဘူးပေါ့အသားလေးနဲ့လည်းတည့်ရဆရာမရှိတင်မျိုးမဲ့မတင်ပေါ့နော်ကျွန်တော်လှတာဘုရားယေရှုတင်တယ်ဒီကိုခေါ်လာလို့ယေရှုတင်တယ်အစကတော့ယေရှုမတင်ဘူးနော်အခုယေရှုတင်သွားပြီအဲ့တော့လှလိုက်တာဘုရားဆိုအေးဟုတ်ပြီလှတယ်အဲ့ဒီလှတဲ့မိန်းကလေးတွေနဲ့မင်းနန်းပေါ်မှာကြံရိုက်ခဲ့တယ်ဇနပတကလေးအနေနဲ့ဘသူကကိုလှတယ်လို့မိရဲ့ခါကျအနန္တမင်းသားသူ့ရှင်ကတမျိုးကြီးဖြစ်သွားတာပေါ့နော်ဘုရားဆိုတော့သူကအမှန်တမ်းပဲပြောရတာလေလဲမလေရဲ့ကိလေလဲမလေစောစောတုန်းကမြောက်မနဲ့နှိုင်းတုန်းကစိတ်တွေတူသွားသလားဒီနတ်သမီးနဲ့နှိုင်းတဲ့ခါကျဇနပတကလေးအနေကနတ်သမီးကိုပဲမိမလဲပဲမိမလဲမမိတဲ့ကတည်းကသူကဘာပြောလဲဆိုတော့အင်းမှန်လားပါဗျာကျွန်တော်တော့အမှန်တမ်းပြောပါမယ်အခုဒီနတ်သမီးတွေကိုကြည့်လိုက်တဲ့အခါမှာနတ်သမီးတွေရဲ့အလှကိုမြင်ပြီးတဲ့အခါမှာတော့ပြောရမယ်ဆိုလို့ရှိရင်တော့ဗျာဇနပရကလျာဏီဟာကိုယ်တိတ်လို့ပုံမှာထိုင်နေခဲ့တဲ့မြောက်မကြီးနဲ့ဘာမှမချားတော့ပါဘူးဗျာဟာရက်စက်တယ်အဲ့ဒါကိုတော်သေးတယ်ဇနပရကလျာဏီမချားချောင်းဘာလို့မချားလဲဆိုတော့နန္ဒကိုသူကဘုန်းကြီးကြောင့်ဖရာရဲ့ကြောင့်ပေါ်သွားလိုက်တာအေးဟုတ်ပြီမင်းကိုအမြင်မှန်ရပြီဇနပရကလျာဏီဟာမြောက်မနဲ့အတူတူပဲဆိုတာမင်းသိသွားပြီဥပ္ပါရဲ့သိသွားပါပြီဒီနတ်သမီးလေးတွေကိုမှကျွန်တော်ချစ်တာကျွန်တော်ကိုဒီနတ်သမီးတပားလောက်ရအောင်လုပ်ပေးပါဘုရားကဘုရားတကိုးရှင်လေသူသိတယ်သူသိတော့ကျွန်တော်နတ်သမီးတပါးတော့ရအောင်လုပ်ပေးပါပဲဆိုသူသိတော့တောင်းတောင်းတော့ဘုရားကလည်းဘာမှမပြောအေးနတ်သမီးလိုချင်ရင်နတ်သမီးရတဲ့ကာထာငါပေးရမှာပေါ့လေဆိုပြီးတော့ကျောင်းတော်ခေါ်သွားခေါ်သွားပြီးတော့အဲ့မှာနတ်သမီးရဖို့ဆိုပြီးတော့ကာထာပေးပြီးတော့သူ့ကိုညာတော်ပါလေးနဲ့တရားကျင့်ခိုင်းပေါ့နော်အဲ့ဒီကျန်တဲ့ကျောင်းတွေတော့မပြောတော့ဘူးသူနတ်သမီးလိုချင်လို့ဒီကာထာကိုသူရွတ်တယ်အဲ့ဒါကိုစိန်ကတော့ကသချင်းအဖြစ်ယူရင်းထားတယ်အဲ့သချင်းလေးကိုဖတ်လိုက်လို့ရှိရင်ကျမထင်တယ်လေဟိုအလုံးဒီဇက်ကိုခုကျမပြောတာ15မိနစ်ကြာတယ်ဒါပေမဲ့ဒီသချင်းလေးကိုနားထောင်လိုက်လို့ရှိရင်အဲ့သချင်းလေးနဲ့ဆိုရင်ဒီ5မိနစ်လောက်နဲ့ဒီဇက်ချောင်းကိုပြန်ပြီးတော့သဘောပေါက်ပါမယ်လို့ထင်တယ်အဲ့ဒါကိုစိန်ကတော့ကရေးခဲ့တယ်လို့ထင်တယ်စိန်ကတော့ကရုပ်မင်းဇက်မင်းသားကရင်နဲ့ဆိုကရတဲ့ချင်းဒါပေမဲ့ကျမကြားတာစိန်ကတော့ရဲ့အတန်ကြားတာပေါ့ကျမကြားတာရုပ်ရှင်မင်းသားဝိဥ့မြေတဲ့ကြားတာဝိဥ့ဆိုတဲ့အချင်းเนาะအဲ့အဲ့ဒါလေးကျမတို့ဆူပြတယ်เนาะရတော့ဟိုဘာလို့လဲဆိုတော့ကျန်တဲ့ရှိအပိုက်တွေနောက်ပိုက်တွေရှိသလားကျမမသိဘူးကျမသိတာတော့အဲ့ဒီကနဗလကလျာဏီအကြောင်းပါရအပိုက်ကလေးပဲเนาะနတ်တမြပမာကြီးအင်တာနက်ခန်ဆန်းတွင်နေဩဘာရကလျာဏီမမြင်မှတရက်မကြာလွမ်းရတာကြောင့်မင်္ဂလာလက်ထဆွမ်းကိုမမရပြလို့ဖျားကြပါလို့အပါကရှောက်ပြန်ဖျားစီနံနိဗ္ဗာန်မဲ့ပိုရတူတူနဲ့ညံပြီပေါ်ကြီးတော့တပိတ်ကိုထမ်းတော်လန်းအပြန်တင့်ငုံတို့၆ဆောက်ဘောကမြောက်မနဲ့ပမာကြီးကလျာဏီနဲ့ဘသူလားပြောတာကသဘောဟာမကြဂေါရမစီနံအောင်းမဲမဲဆိုရည်လေတဲ့ကံကျုပ်မင်းကြီးနံတပိတ်ဖက်လို့ငိုပြန်တရားတစ်ချင်းကမမရွေးရန်ဖရာလင်ဟံပြုံးပြန်ကရုံးကြံကြောက်စရာရန်မြောက်မှတရံအဲ့ဒီချင်းနာမည်ရဲ့နာကြားရတဲ့သူဒီတိလေးကိုကြားလိုက်ရင်ဒါသနဗရကလျာဏီနဲ့နန္ဒမင်းသားနှစ်ပြစ်ခံရတဲ့အကြောင်းနတ်သမီးလိုချင်လို့ဂါထာပေးတဲ့အကြောင်းမြတ်စွာဘုရားမလေးတစ်ပတ်နဲ့ခေါ်ပြီးတော့သူ့ညီကိုယဟန်ပြုပေးလိုက်တာအဲ့တော့အဲ့ဒီယဟန်ပြုပေးလိုက်တဲ့ဟာဘာလဲဘာကြောင့်ဗုဒ္ဓကယဟန်ပြုပေးတာလဲသူကသူ့ညီတယ်မကသူ့ရဲ့သားကိုလဲရဟုလားရဟုလားသူ့ရဲ့သားလေးအဲ့သူ့သားလေးအပြင်မင်းခေါ်တဲ့ခါစားဒီသားလေးကိုလည်းသူကယဟန်ပြုပေးတယ်ဘုရားယဟုလာရဲ့အမေကရတော်ရရာကယဟုလာကိုဘုရားကျောင်းတော်ကိုခဏခဏပြုတ်တယ်ပေါ့နော်ပြုတ်ပြီးတဲ့နောက်ကိုရက်စွာဘုရားစီရရက်စွာဘုရားမင်းဖေအဲ့တော့မင်းဖေစီရနေမင်းအမွေတောင်းမှပြောတော့ယဟုလာအမွေသွားတောင်းတာအဖေကအမေကပြောတယ်ဒါကဒီဘုရားကငါ့ရဲ့အဖေ
အဲ့လိုပဲသုတော်ရဏမင်းကြီးကသူ့ဖိုးပေါ့နော်သူ့ဖိုးကလည်းပြောတယ်ဒါကမင်းရဲ့အဖေအဲ့တော့မင်းအဖေစီမှာမင်းသွားပြီးတော့အမွေတောင်းဆိုတော့ဒီကလေးလေးပစ္စည်းကလေးလေးကသွားပြီးတော့ကြာအမွေသွားတောင်းတောင်းတော့ဗုဒ္ဓကသူ့ဘာအမွေပေးလိုက်လဲဆိုတော့သာသနာအမွေပေးလိုက်ဂရုတုယဟန်ဝက်ဒါပဲအဲ့ခါကျတော့မှတတော်တရားတို့သုတော်ရဏတို့လာပြီးတော့ဒေါသတွေလည်းပေါ့နော်ဒီကလေးရွယ်ငယ်ငယ်လေးကိုဘာဖြစ်လို့ငါတို့မပြောပဲနဲ့မိဘကိုဖွင့်မပြုပြင့်ကြမတောင်းပဲနဲ့သမီးမဆိုတော့သူကကြည့်လိုက်တော့ဒါသူကအဖေဖြစ်ခဲ့တာဟုတ်သူကမိဘပဲဒါပေမဲ့လည်းဟိုဘက်မှာရတော်ရာရှိရရတော်ရာကိုဖွင့်တောင်းရမယ်ဖွင့်မတောင်းမဲနဲ့မလုပ်ပါနဲ့ဆိုပြီးတော့အဲ့ဒီချိန်ကနေစပြီးတော့မြတ်စွာဘုရားကပြင်းညံ့လိုက်တာပေါ့နော်သူကဝိညာဉ်လုံးလိုက်တာအားကြောင့်လေဒီโอเคသူမိဘရှိတဲ့သူတောင်းတာမနေပြုမယ်ဆိုရင်အဲ့โอเคသူရဲ့ဖွင့်ပြုချက်မပါပဲနဲ့တာမနေမပြုပါနဲ့ဆိုတာကိုရတော်ရာကတောင်းမှန်လို့ဖြစ်သွားတာဆိုတော့ဒီတောင်းကိုလည်းသူကရဟန်းပြုပေးတယ်အော်နောက်တော့သူကဒီဒါယာရဲမှသူရေးတာဘာကြောင့်ဒါတွေကိုရှင်းပြပေးရလဲဗုဒ္ဓဘာသာတဲ့ပြည့်စုံညလူအကုန်လုံးယဟန်အဖြစ်ဘုရားသားတော်တွေဖြစ်သူသာသနာပြုပေးခဲ့တာများပြီဒါပေမဲ့သူ့ရဲ့စေမျိုးသားချင်းကိုကြတော့ဗုဒ္ဓကသာသနာပြုမပေးဘူးကျန်တဲ့လူတွေကိုတော့သာသနာပြုပေးတယ်စေမျိုးသားချင်းကိုကြတော့သူတို့ယဟန်ဝတ်မပေးဘူးဆိုပြီးတော့ကဲ့ရဲ့လာကြမှာလဲဆိုတယ်ဗုဒ္ဓဟာသူ့ရဲ့စေမျိုးတွေကြတော့ကောင်းကောင်းနေစီပေါ့နော်ဟိုဒီဒီနန်းတော်ထဲမှာနေပါစေပေါ့ကျန်တဲ့လူတွေကိုကြသူများရဲ့ခင်မွန်းနေမိမတွေကဗုဒ္ဓကယဟန်ပြုပေးလိုက်တဲ့ခါကမိမတွေကစိတ်ဆင်းရဲကိုစဉ်းစားကြည့်ပါဦးကိုယောက်ျားတယောက်ကိုလည်းခွင့်မတောင်းမင်းနဲ့ယဟန်ပြုသွားတယ်ကိုကတော့ချစ်လို့ယူထားတယ်အခုယုံငနဲ့ယဟန်ဖြစ်သွားပြီဆိုတော့မိမရဲ့ခံစားချက်ပေါ့အဲ့လိုပဲသားတွေယဟန်ဖြစ်သွားတဲ့သားရဲ့အမေတွေအဲ့လိုပဲယဟန်ဖြစ်သွားတဲ့သားကလေးရဲ့သမီးတွေသားတွေအဲ့သူတို့တွေရဲ့ပူဆွေးဝမ်းနွမ်းခြင်းတွေနောက်သူတို့တွေရဲ့အတင်းကြုံးမှုလည်းဘုရားကကြိုသိမှာပေါ့ဘုရားကဒီလိုလူတွေကိုတော့ပြုတ်ပေးတယ်ဒါပေမဲ့သူ့ရဲ့စေမျိုးသားချင်းတွေကိုတော့တယောက်မှပြုတ်မပေးဘူးလို့ပြောမှာဘုရားကတကယ်တော့စီယုံရင်းစင်းတာပေါ့နော်ပြောရမယ်ဆိုစီယုံရင်းစင်းတာဒါပေမဲ့လည်းအဲ့စီယုံရင်စင်းတဲ့အကြောင်းကိုကျမတို့ကပဲစဉ်းစားမိပါလေသူ့ရဲ့ဗုဒ္ဓဘာသာကြီးထဲမှာရေးထားတော့မှဒါကြောင့်ဒါကြောင့်ဒီလိုမျိုးပြုတ်ပေးတာပါလားဩဒါဆိုရင်တော့ဒီလိုပဲသဘောပေါက်သွားတယ်နော်အဲ့ဒါကတစ်ပိုင်းနောက်တစ်ပိုင်းကဗုဒ္ဓဟာဒီထဲထဲမှာရေးထားတာသူကတဘိုးပြကြီးဟာတဘိုးပြတာပေါ့နော်တဘိုးတွေပြပြီးဖန်ဆင်းပြီးတဲ့နောက်လူတွေကိုဆွဲဆောင်တဲ့အလုပ်မျိုးကိုဗုဒ္ဓကမလုပ်ပါဘူးလေအဲ့လိုလုပ်တာကိုလေဗုဒ္ဓကမကြည့်ရဘူးအဲ့ထဲထဲမှာပါတာအထူးဟုတ်ပါဇက်ွက်တစ်ခုပေါ့နော်ဇက်ွက်တစ်ခုကဘယ်လိုပါလဲဆိုတော့တတိယတယောက်ကဘုရားရဲ့သားတားတော်များဖြစ်တော့ယဟန်နေပေါ့နော်အဲ့ယဟန်နေကိုသူကအဲတကူသူကဒီယဟန်တော်တွေဟာဘုရားရဲ့နောက်ကနေလိုက်တပိတ်နဲ့ဆုံးခံပြီးတော့ကြာတော့စားနေတဲ့ဒီယဟန်တော်တွေဟာတကူဘယ်လောက်ရှိတယ်လဲသူကသိကျင်တယ်အဲ့တော့တတိယဆိုတော့လေသူကလိုချင်တိုင်းရနေပါပေါ့နော်အဲ့တော့အဲ့တတိယတယောက်ကမလုပ်လေဆိုတော့သူ့ရဲ့အကြောင်းသူ့ရဲ့ခြံဝိုင်းထဲမှာဝလုံးတလုံးဝလုံးအမြင့်ကြီးပေါ့ဝလုံးဘဘွားကြီးပေါ့နော်ဘဘွားအမြင့်ကြီးကိုတိုင်ကြီးနဲ့စိုက်လိုက်တယ်စိုက်ပြီးအဲ့တိုင်ထိပ်ပြားမှာဟိုဝလုံးကိုဟိုအကန့်အကန့်လေးနဲ့ပြောင်းမှွာလိုက်ပြီးတော့အဲ့ပုံမှာစံတကူးတပိတ်တပိတ်ကိုတင်လိုက်တယ်စံတကူးတပိတ်ဆိုတာစံတကူးသားနဲ့လွတ်ထားတဲ့တပိတ်လိုချမှတ်ထင်တာပဲစံတကူးဆိုတာကအလိုကိုရနဲ့ကျွဲတဲ့အင်္ဂလိပ်လိုတော့ sandal wood လို့ခေါ်တယ်လေသူစံတကူးအဲနတ်တပြူတို့စံတကူးတို့ကာမက်တို့ကကိုရတဲ့သလုံးနေနဲ့လုပ်ထားတယ်အဲ့တော့အဲ့စံတကူးတပိတ်အဲ့လိုလိုထည့်လိုက်ပြီးတဲ့နောက်ကိုအမြင့်ကြီးပေါ့နော်ဝါးတယ်ပြန်တော့မြင့်နေပေါ့အဲ့တော့အမြင့်ကြီးကိုဘာလေကားမှတက်ဆရာမလို့ပဲလေဗုဒ္ဓရဲ့သားတော်များဖြစ်တဲ့ယဟန်ယဟန်နေလေကဒီဟာဝေယူပေးနိုင်တဲ့သူရှိမလားပေါ့နော်သူစိတ်ခေါ်တာပေါ့နော်အဲ့တကူးပြာကြီးဟာကိုလိုချင်လို့အဲ့တော့ဗုဒ္ဓရဲ့သားတော်ယဟန်လေးကလည်းစိတ်ထဲမှာတမျိုးပြစ်မှာပေါ့နော်။ဒါကြောင့်ငါတို့ထင်သေးရတယ်။ငါတို့ဟာတပိတ်တလုံးနဲ့လိုက်ပြီးတော့ကျတော့သုံးခံတယ်။ဘုရားလိုပဲအဝိတ်တခဲကိုတခုပေါ့နော်။သင်္ကန်းဟာဘုရားရဲ့ယဟန်လေးဟာသင်္ကန်းသုံးစုံတဲ့ပုံစံရှိရတယ်။သုံးစုံနဲ့ပိုလာရင်အဲ့သုံးစုံပေါ်တော့လေးစုံသောသင်္ကန်းကိုတစ်ယောက်ယောက်ကိုတစ်ပါးပါးကိုတူပလိုက်ရတယ်။စုံကျဲပလိုက်ရတယ်။သုံးစုံနဲ့ပို့ပြီးတော့လောဘစိတ်တက်မတဲ့စိတ်အဖြစ်ရှိရတယ်။အဲ့တော့အဲ့လိုမျိုးငါတို့ခါတဲ့စိတ်ကိုသူမသိရင်ချင်းငါတို့အဲ့ဒါကြောင့်ငါတို့ဘာမှမလုပ်တာဒါပေမဲ့သူကဘယ်လိုအဲ့လိုလုပ်တာလဲသဒေါသကြီးထွက်တာပေါ့နော်တချို့ကတော့ရတယ်ကိစ္စမရှိဘူးငါတို့ဘာမှမလုပ်ဘူးဒါပေမဲ့အဲ့ဒီမှာစိတ်မခံနေတဲ့ယဟန်နေနဲ့ပေါ့မှာပေါ့ပါတဲ့ခါကျဗုဒ္ဓရဲ့တပည့်တွေငါတို့ကိုအထင်သေးနေချင်းနော်အထင်သေးနေချင်းဆိုတော့အဲ့ကယူดาวอยู่ตันเนี่ยหนูก็ซ้ําเนี่ยหนูป่ะเนาะไอ้เราซ้ําเนี่ยหนูถ้าสมมุติอย่างมาจ้องสอบไปมั้ยบ้านญาป่ะตัวเซ็งขอได้ใช่มั้ยป่ะเนาะเออ
အများပြင်းတော့ဗုဒ္ဓသာတော်ကြီးမလုပ်ကြပါဘူးလေဒါပေမဲ့လေဒီဟန်ကဘာကမခံရင်စိတ်များလုံးလို့အဲ့တတိယသတ်စိတ်ခေါ်တယ်ငါတော်ယူပြမယ်ဘာကြိုးနဲ့မှမဟုတ်ဘူးဘာဒီကားနဲ့မှမဟုတ်ဘူးဇန်နဲ့ပြန်ပြီးတော့ယူမရမှာလေဒီလောက်ဝလုံးထောက်အမြင့်ကိုအဲ့တော့ငါယူပြမယ်မင်းပါပေးပါအဲ့ဒါဆိုလို့ရှိရင်အဲ့လိုယူပြနိုင်တယ်ဆိုလို့ရှိရင်တော့သူ့ရဲ့ဒီဗုဒ္ဓနဲ့ပတ်သက်တဲ့ဗုဒ္ဓရဲ့သားတော်တွေနဲ့ပတ်သက်တဲ့ဆုံးကုန်းအစကြောင်းဆောက်တာဘာညာပုံရဝိစအကုန်လုံးကုတာဝင်ပြီးပဲစင်ခေါ်လိုက်တဲ့အခါကျတော့အဲ့ဒီယဟန်ကဇန်နဲ့ကြွပြီးတော့အဲ့ဒီဇန်ကလေးတစ်ပိတ်ကိုယူပြီးတော့အပေါ်ပြန်ဆင်းတယ်အဲ့တော့တတိယလည်းအယဟန်အံ့ဩသွားတာဟာတော်တယ်ယဟန်ကြောင့်ဘယ်လောက်တော်ရင်ဗုဒ္ဓဘာသာအလုံးစုံတော်ပါပဲသူတို့ရဲ့ဆရာဗုဒ္ဓကလည်းတော်ပါတယ်ရင်သက်ရှုမောဖြစ်တယ်ဒါပေမဲ့အဲ့ဒါကိုဗုဒ္ဓကသိသွားတဲ့အခါကျကြွလာပြီးတယ်နော်အဲ့ဆန်တမှုတစ်ပိတ်ကိုယူပြီးတော့ရေပြင်ပေါ်မှာရိုက်ခွဲပြလိုက်ကဲခွဲလိုက်တာမျိုးမလုပ်ရဘူးဗုဒ္ဓဘာသာဗုဒ္ဓဟာတကူပြာတိဟာကိုပြပြီးတော့စားရတယ်မဟုတ်ဘူးတကူပြာတိဟာဆိုတာပါလေတကူပြာတိဟာဆိုတာဆက်ကတ်ဂျုံပါဆက်ကတ်ပြတယ်လို့ပါတယ်သူကလေပါပဲပေးနိုင်လဲဆိုတော့မိုင်မဲမှုတွေကိုပဲပေးနိုင်တယ်တော်ပါရင်မိုက်မဲမှုတွေပေးနေတယ်တကူပြတိဟာငါတို့လို့တရားကျင့်နေတဲ့ပုဂ္ဂိုလ်တွေအတွက်ဘာမှမလုပ်ရဘူးဆိုပြီးတော့သူကအဲ့ဒီတိုက်ခွင်းပြလိုက်တယ်အဲ့ဒါလေးကိုလည်းကျွန်မဖတ်ပြီးတဲ့နောက်ဗုဒ္ဓတရားကြီးလို့ဖတ်ပြီးကျွန်မတော်ဗုဒ္ဓကိုဟောငါကြည်ကျဲမြင့်မြတ်တဲ့ဗုဒ္ဓကိုငါရသစာပေကငါသိရတာပါငါဒီရသစာပေဖတ်ခြင်းအဖြစ်သူ့ရဲ့တဘာဝတရားတရားတွေမတွေးမိတဲ့အကြောင်းတွေကျွန်မတို့တွေးကြည့်ကြည့်တာဒါဟာဥပမာတစ်ခုပဲရှိပါတယ်နောက်ထပ်ပုံပါလေနောက်ထပ်ပုံပါလေအများကြီးရှိပါသေးတယ်ဒါကကြည်ကျဲမြင့်မြတ်တဲ့ပုဂ္ဂိုလ်ကိုတွေးမိတာပေါ့နော်နောက်တစ်ခုရှိသေးတယ်စာပေဟာကျမတို့ဘယ်လိုဂျိုးစင်းပြုတယ်လဲစာပေဟာကျမတို့ယူကျင့်ဝတ်တိတ်ခါကျင့်ဝတ်ဘုံကြည့်ဘုံတိတ်ခါကြီးကျင့်ဝတ်တယ်ကိုလည်းနားလည်အောင်အောင်ကျင့်ပေးနိုင်ပါတယ်အဲ့တော့ဝိတုတွေလည်းရှိတယ်ဆောင်းပါးတွေလည်းရှိတယ်အဲ့ဒီလိုပဲကြပြားတွေလည်းရှိတယ်ကျမတို့မြန်မာကြပြားမှာအလိုနာမဲကြီးသောကြပြားဆရာတစ်ယောက်ရှိပါတယ်ကျမတို့ကိုးွယ်ရတဲ့ခင်ဗျာဆရာတယောက်ကဆရာကြီးစောကြီးခင်ဗျာမြန်မာခင်ဗျာလောကမှာဆရာကြီးနှစ်ဆူကျမတို့အတွက်တကယ်ကိုကိုးွယ်ရတဲ့လေးစားရတဲ့မျက်လို့ရတဲ့ကြည်ညိုရတဲ့ဆရာကြီးဒီအဲ့ဒီကတယောက်ကဆရာကြီးစောကြီးနောက်တစ်ယောက်ကတော့ဆရာကြီးမင်းတူဟာမင်းတူဝင်တဲ့စောကြီးဟာအသက်ချင်းလည်းမတိမ်မရင်ခစ်ကလည်းမတိမ်မရင်သူတို့ချင်းချင်းလည်းခင်ကြတယ်ယောက်ချင်းယောက်ရဲ့အဲတန်ဖိုးလည်းယောက်ကပြီးကြတယ်အဲ့ဇောကြီးကရေးခဲ့တဲ့ကြံပြတစ်ခုရှိပါတယ်။အဲ့ကြံပြဟာကျမတို့ဘာသင်ပေးလဲဆိုတော့ကျမတို့ရဲ့နေပုံထိုင်ပုံဇယိုက်ကျမတို့ဘာကိုတံမိုးထားရမှာလဲ။ဘာကိုကျင့်ဝတ်အနေနဲ့တံမိုးထားရမှာလဲ။ဘယ်ဟာကိုရှောင်ရမှာလဲဆိုတာဆရာဇောကြီးရဲ့ကြံပြလေးကအတိုင်းပဲသင်ပေးတယ်။အဲ့ဒီကကျမအချိန်မရှိလို့တပုတ်ပဲကျမရုပ်ပြချင်ပါတယ်။ဆရာဇောကြီးရဲ့ကြံပြဟာအဲ့ကြံပြဟာကျမတို့ကိုဂုံဆိုတာပါလေလို့ကျမတို့မြဲပြောလို့ရှိရင်ဂုံစရာပါလေဂုံသိက္ခာဂုံရှိတယ်ဂုံဂုံမဲ့ဂုံနေငယ်ဂုံကြတယ်ဂုံညစ်တယ်နော်အဲ့အဲ့ဂုံအကြောင်းကိုသူကဟိုဆရာကြီးကခင်ဗျာဆရာတော်ကြီးကရှေ့ရဘယ်တော့ရှိပါခင်ဗျာများလို့ပါလို့အများကြီးရေးတယ်လို့ပဲရှေ့ခေတ်ပကံပြီးခင်ဗျာလည်းရေးခဲ့မောင်သစ်စင်းခင်ဗျာလည်းပေါ့နော်ငါညီပြောင်းဝင်မောင်သစ်စင်းဆိုပြီးတော့ခေါင်းစဉ်လေးတွေအဲ့လိုကြီးရှေ့ရနေအာလုတန်လေးတွေခေါ်ပေါ်ပြီးတော့သူ့ဘာနေသူ့ဆုံးမခြင်းတဲ့အကြောင်းလေးတွေသူ့ခေခံစားရတဲ့အကြောင်းလေးတွေကြပြလေးတွေပြောပြထားတာဆိုတော့အဲ့ဒီကြပြနာမည်ကဂုံအလှအဲ့ဒီဂုံလှဆက်ကြပြလေးကိုပြောပြပါမယ်အဲ့ဒီဂုံလှဆက်ကြပြဟာကျမတို့ကိုလောကကြီးမှာပါဝင်တန်ဖိုးထားရမှာလေစာစာပေအနေနဲ့ယတ္တစာပေအနေနဲ့သင်ပေးခဲ့တာလို့ပြောတယ်အထူးတလည်းကျမပြောပြပါပါငါ့ညီပြောင်းဝင်မောင်တစ်စင်းမင်းဤတောင်းနေတက်နေစေပြီဘဲကုံမျိုးကိုကြိုက်တယ်မောင်တစင်းကိုသူကပြောတာသူ့ရဲ့တာမောင်တစင်းရဲ့တာဟာအသက်20ရှိပြီတက်နေစေဆိုတော့ဒါဖွံ့ဖြိုးစားလန်းဆန်းစားခစ်ကိုပြီးစားအရွယ်ပေါ့အဲ့ဒီအရွယ်တောင်းနေမြင့်တောင်းနေလေဟာဘဲလိုကုံမျိုးကိုကြိုက်တယ်နော်ကျွေကုံငွေကုံယာဓုကုံဒီလူပုံလောကအကာမျှတီသူကညူစီမကြည်ယူ၍ခွာယူလိုကခွာ၍ရရွှေကုံလေးဝေကုံလေးရာဓုကုံလေးစွာဟောဤလူကုံလောကကြီးမှာအကာလေးပါပဲနှစ်ပုံအကာလေးပဲတကယ်လို့အဲ့ဒီဘုံကိုတရားကံပေးထားရဲဆိုရင်ဘွယ်တခုပေးထားရဲဆိုရင်သုံးဖို့လို့ရှိရင်ငွေကြေးအရာပေးထားတယ်ငွေကြောင့်ဖြစ်နေတာဆိုရင်အဲ့ဒီတရားကမကြည်ယူလို့ခွာချွတ်ယူလိုက်လို့ဆိုရင်ခွာလို့ရတယ်သူကယူစုမကြည်ယူ၍ခွာယူလိုကခွာ၍ရ
ดาดาโกงสิไม่พอป่ะเสียนะโกงสิก็ป่ะแหละบ่เนาะอยู่กงผ่องกงเจเจกงดิลูกกงโนกะเนี่ยกายะจิอะติตายะอยู่ได้กงอยู่ตาหมู่ผ่องมัดเดกงอยู่กงผ่องกงเจเจกงจมารุญะมาหาเจเจบาดิญะมาสร่าป่ะแหละลูกจมารุနိုင်ငံညာကိုခဏခဏပါရမလားဗမာတို့သိရင်အောင်စင်းစုကြည်နေတူကြတယ်ကျမတို့ပြောပြရင်နိုင်ငံသားကိုရောက်တဲ့အိုးဘယ်ရလဲဆိုမြန်မာပါမဘိုးတို့ကဆိုရင်1998ကကျမအမေရိကန်ကိုသွားတော့ကျမနဲ့မိဆက်ပေးရင်သူကကြည့်ပြီးတော့အပါလဲဘာလိုမျိုးလဲဆိုမြန်မာမြန်မာတို့မသိဘူးလေအဲ့ချင်းတို့ကပါမပါမဆိုတော့ပါမကိုတို့မသိဘူးအဲ့ဒါကျမအမေရိကန်နိုင်ငံသားတွေပထဝီညက်နေဆိုအဲ့ကြောင့်လည်းကျမသိတာကျမတို့ကအမေရိကန်နိုင်ငံဘယ်မှာရှိတယ်ဆိုတာသိရဲ့ဗျာออสเตรเลียไต้เบมาရှိတယ်လေကျမတို့သိသူတို့ကမြန်မာနိုင်ငံပဲရှိရတာမသိဘူးအဲ့ဒါတော်တော်ညံ့နေတယ်ပဲလို့เนาะအဲ့ကျမတို့ပြောပြတယ်ငါတို့ကဘာမလေးဆိုတော့ဘာနာဘာမကိုသူကပနာမနဲ့ပိုင်းမဟုတ်ဘူးဘာမโอเคဘာမအဲ့ဒါဘာမကဘယ်မှာလဲ South East Asia မှာအရှိတောင်အရှာမှာဆိုတော့အရှိတောင်အရှာဆိုသူရေးရေးလေးသဘောပေါက်တာဒါပေမဲ့သူတို့ကပထဝီတကယ်ညံ့တာပါသူတို့အမေရိကလောက်ပဲသူကလူထင်တာဘူးเนาะကြံတဲ့လူကြောင်မသိဘူးအာရှကိုသူသိတယ်အဲဆောက်တီးအာရှကိုအာရှရဲ့ဘာကွာလဲသူမေးတွေးမှာပေါ့အဲတော့ဆောက်တီးအာရှအဲ့ okay ဆောက်တီးအာရှကိုအာယုံနဲ့မှာကြည့်ကြည့်ပြီးဘယ်နိုင်ငံလဲမသိဘူးအဲ့ဒါကျမကပြောပြအိန္ဒိယနိုင်ငံသိတာဆိုသိတယ်ဟုတ်ပြီတရုတ်နိုင်ငံသိတာသိတယ်ယိုရီးယားကသိတာသိတယ် okay အဲ့အိန္ဒိယရဲ့အထက်လေးမှာတရုတ်ဒီနားလေးမှာအရှိပဲနားလေးမှာယူရီးယားအဲ့ဒီဟာလေးတွေပေါင်းပြီးအဲ့ဂျားလေးထဲမှာရှိတဲ့နိုင်ငံလေးကငါတို့နိုင်ငံလေးလို့ပြောတော့မှဩဟုတ်လားအဲ့ကျမှသူကမြန်မာကိုတည်တယ်မြန်မာကိုသူတည်ဒါပေမဲ့လည်းနောက်ပိုင်းမှာတယောက်ကမြန်မာလို့မေးလို့ရှိရင်သူချက်ချင်းတန်းတည်တယ်နာမည်တစ်ခုရွတ်ပြအောင်စန်းတူကြည့်လို့နိုင်ငံလားဟုတ်တယ်အောင်စန်းတူကြည့်လို့နိုင်ငံလားနော်အဲ့တော့အဲ့ဒါကိုမြန်မာကိုတည်ပါဒီလိုလုပ်ပေးလိုက်တာ။ဒါမြန်မာဆိုတာပါလေသူတို့ပြောပြတယ်။အဲ့ဆိုရင်မြန်မာအကြောင်းကိုငါတို့တစ်ကလုံးလေး၄-၅လုံးနဲ့မြန်မာဆိုတာပါလေလို့ပြောပြတယ်။ကျွန်တော်တို့မပြောပြနိုင်ဘူး။မြန်မာဟာပါလေ။ Okay မြန်မာဟာဗုဒ္ဓဘာသာဝင်နိုင်ငံ။ Okay ဗုဒ္ဓဘာသာဝင်နိုင်ငံဟာလာအိုလည်းရှိတယ်။ထိုင်းလည်းရှိတယ်။ဗုဒ္ဓဘာသာဝင်။ကိုရီးယားလည်းရှိတယ်။ဂျပန်လည်းရှိတယ်ဗုဒ္ဓဘာသာဝင်။သီရိလင်္ကာလည်းရှိတယ်။ဟာပါတော့အဲ့ဒါဆိုလို့ရှိရင်ဗုဒ္ဓဘာသာဝင်ဖြစ်တော်လေဒါဗမာလို့ပြောလို့မရဘူး။အဲ့ကျမတို့စဉ်းစားရတော့ပမာစွာပါလဲဆိုတော့သူတို့နားလဲအောင်စောင်းချောင်းလေးနှစ်ချောင်းသုံးချောင်းနဲ့ What is ပမာ What is မြန်မာမြန်မာဟာပါလဲလို့ပြောပြဖို့အရှင်းပြနိုင်ဘူးအဲ့တော့ကျမဘုလုံခဲ့တဲ့ဒီ50နှစ်ကစာတပုတ်ဖတ်တယ်ကိုတာရေးတဲ့စာကိုတာရေးတဲ့စာကိုတာကလည်းသူကသူပတ်တဲ့စာကိုပြန်ပြီးတော့ရေးထားတယ်အဲ့ဒီထဲမှာပမာစွာပါလဲလို့တယောက်ကောင်မေးလာရင်ဖြေဖို့အတွက် What is ပမာပါလေမြန်မာဆိုလို့ရှိရင်သူကပြောပြစကလုံးလေးလေးလုံးနဲ့မြန်မာ is equal to ပေါ့နော်မြန်မာဆိုတာပါလေမြန်မာဆိုတာစတုတ္တိတာရေချမ်းစင်ဇရက်နဲ့ကြောင်းကန်ဇီဒီပထိုးအဲ့ဒါမြန်မာအဲ့ကျွန်မစဉ်းစားကြည့်ဟုတ်တယ်စတုတ္တိတာကျမတို့မြန်မာနိုင်ငံမှာဒီကြံမှာပဲဖြစ်ဖြစ်တရေကျွတ်မှာပဲဖြစ်ဖြစ်လာသနာလို့အကုန်လုံးကိုကျမတို့ကဘုသူစီရမှာပတ်စံပြီးဝယ်နေအကုန်လုံးဝေပြီးတော့ကျွေးတာစတုတ္တိတာဒါမြန်မာအဲ့လေးမျက်နှာမှာရှိတဲ့လူတွေကိုအာဟာရဖြစ်အောင်ကြွေးတာသတုတ္တိတာအဲ့ဒါမြန်မာဇရက်ကြောင်းကန်ဇရက်ဆိုတာသိရမလားဘသူပဲလာနေပြီပတ်စံပေးကြမလို့ဒီဇရက်မှာလာနေလို့ရတယ်အဲ့ဇရက်မှာလာနေရင်အဲ့ဇရက်မှာရေဦးစင်လေးတွေပါနေတယ်ထားပေးပြီးရေချမ်းစင်လာမညလူကရေကိုပတ်စံပေးပြီးဝယ်ပြီးတောက်ကြမလို့အမောပြင်းတိပင်းရေကလေးမှာမကြီးပင်းရေကလေးဖြစ်ရင်ဖြစ်မယ်ပေါ့နော်ခနောင်းမရေကလေးဖြစ်ရင်ဖြစ်မယ်ရေဦးလေးကိုအမြဲတမ်းကစံတရားမှမရဘဲနဲ့အိမ်နားမှာရှိတဲ့သူကရေကိုနေ့စဉ်နေ့တိုင်းခေထည့်ပြီးတော့တန့်စင်ပြီးတစ်ခါခါအောက်မှာရေဝတ်စီရအောက်မှာညက်လေးတွေလို့စကားပင်လေးတွေကိုစိုက်ပေးထားပြီးတယ်အရှိန်ကလေးနဲ့အဲ့ဒါကမြန်မာပေါ့နော်ဇေဒီပထိုးကြောင်းကန်ဇေယအဲ့ဒါကမြန်မာအဲ့တော့မြန်မာဆိုတာပါလေအဲ့ဒီဂုံပေါ့နော်အဲ့ဒီဂုံအကြောင်းကိုဆရာကြီးကဆရာတော်ကြီးကကြပြိုင်နောက်ဆုံးတစ်ပိုက်ခဲ့တယ်မှာထည့်ပေးထားရိုးဂုံဖြောင်းဂုံရင်ကျေးဂုံအဲ့ရင်ကျေးဂုံကကျွန်တော်ရဲ့ကျမတို့မြန်မာဟာရင်ကျေးပါလေရင်ကျေးတဲ့ကုန်ကျိုးကုန်ဖြောင်းကုန်ရင်ကျေးကုန်ဒီလူကုန်လောကနှစ်သာရတည်းအနှစ်သာရပါတဲ့သူကညူစုမကြည်ဖြူ၍ခွာယူမရွာကြ
သူကညူစုလို့မကြည့်ဘူးလို့ကဲမင်းဖေးကရိုးတဲ့ကုံဖြောင်းတဲ့ကုံဟောဒါမဲ့ခုဖြစ်တော့ဖြောင်းတဲ့ကုံကပတ်စံပေးပြီးပါကြတယ်လို့ပြောတယ်နော်နည်းနည်းလေးလက်ထိုးလိုက်တာပေါ့လက်ထိုးပြီးတော့ကျတော့ corruption လို့ခေါ်မှာပေါ့နော်ဒီရာရှိကိုသူငိုတော့ငါတော့ရိုးမှာပေါ့ဒါမဲ့ဒီနေရာရောက်လာတော့လက်မှတ်ထိုးပေးရတာများလာတဲ့ခါကျအဲ့လက်မှတ်ထိုးတာကိုလက်မှတ်တစ်ဆောင်ပထမတော့တစ်ပေါင်းပေါ့နောက်ထပ်တော့၁၀သိန်းပေါ့သိန်း၁၀၀ပေါ့အဲ့လိုဖြစ်သွားမှာပေါ့အဲ့ရိုးပုံဖြောင်းပုံတကယ်တော့ဘသူမှခွာခွာခွာလို့မရစီရအဲ့လိုမရမှာဒါကျမတို့မြန်မာရဲ့ပုံရင်ကျေးပုံရိုးပုံဖြောင်းတော့ရင်ကျေးပုံပြီးလူပုံတော့ကနှစ်သာရတည်သူကယူစုမကြည်ပြူလဲမကြည်ပြူလို့ခွာခြင်းရင်လဲခွာယူမရခွာမကြအဲ့ဒါကကျမတို့တင်ပေးလိုက်တာခက်ခဲခဲခဲကျမတို့တင်ပေးလိုက်တာဒါယတစာပေတွေကနေကျမတို့ဒီအကျိုးကျေးဇူးပေါ့နော်တင်ပေးလိုက်တဲ့ဟာကခုချိန်ကြီးကျမရင်ထဲမှာစွဲနေတယ်ခွာယူလို့ကခွာရရအဲ့ဒါကချွေကုန်းဝေးကုန်းရတယ်ပါယူမရပါမကြကျမတို့ရဲ့ရိုးတဲ့ကုံရိုးသားမှုကုံဖြောင့်မတ်တဲ့ကုံဘသူပဲဘာပဲလက်ထိုးထိုးမရဘူးဆိုတဲ့ကုံရင်ကျေးတဲ့ကုံဘသူကပဲကိုယ်လာပြီးတော့စောကားစောကားကိုယ်ရင်ကျေးစွာနဲ့တုံ့ပြန်မယ်ဆိုရင်တော့မှရင်ကျေးစွာတုံ့ပြန်ရမှာရင်ကျေးမှုပေါ့နော်အဲ့တော့ကျမတို့ရဲ့အဲ့ရင်ကျေးမှုတွေအကြောင်းကိုစာပေရမယ်ကျမတို့သင်ပေးတယ်နောက်တစ်ခုရှိသေးတယ်ကျမတို့ရင်ကျေးမှုကြောင့်သင်ပေးတာအဲ့သင်ပေးတာကလည်းစသကဗျာဆရာကြီးဆိုကြည့်ရဲ့ကဗျာနောက်တစ်ကဗျာကတော့ဒီလိုပဲဆရာကြီးဆိုကြည့်နေအတူတူကျမတို့ပြန်လို့ရတယ်လေးစားရတယ်ပို့ဝယ်ရတယ်ဆရာကြီးမင်းသူဝင်ရဲ့ကဗျာခလေးကဗျာပါမင်းသူဝင်ကခလေးကဗျာကြီးရေးတဲ့နေရာမှာတိတ်တော်တာပဲတိတ်တော်တာပဲလို့ပြောရင်ကျမကဟိုမအံ့မရကျမကချီချူရကြပါလိမ့်မယ်တကယ်တမ်းတော့ကျမတို့အတွက်ကိုရင်ကျင်းမှုတွေကိုရအောင်လုပ်ပေးလိုက်တယ်ရင်ကျင်းမှုတွေကိုလေးစားအောင်လုပ်ပေးလိုက်တာဆရာကြီးမင်းသူကိုအဲ့တော့မင်းသူဝင်ရဲ့ကဗျာတပုတ်ကကျမတို့ကိုနေ့စဉ်ဖျားရှိဖို့နေ့စဉ်ဆုချက်ဖို့နေ့စဉ်ချိန်မှန်ဟိုဖျားနဲ့ပတ်သက်တဲ့ဝေယဝိစပြုဖို့အဲ့လိုမျိုးလေးတွေကိုကလေးတွေကိုသင်ပေးတာနော်လူကြီးကိုသင်ပေးတာမဟုတ်ဘူးအဲ့မဲ့အဲ့ကလေးတွေကိုသင်ပေးရင်းကနေပြီးတော့အဲ့ကလေးတွေရဲ့ဂျင်းထဲမှာအသက်ခွန်နဲ့မပြည့်ခင်ကလေးတွေကဘာပဲသင်စင်သင်လို့ရတယ်ခွန်နဲ့ပြည့်ပြီးတဲ့နောက်မှာသူတို့ဆွဲကိစားလေးတွေကိုကျွန်တော်တို့ပြန်ချွတ်ရတာဖြစ်ပါလိမ့်မယ်အဲ့ကျိုင်းမျိုးဝင်တာအသက်80 90နှစ်အရွယ်ကလေးတွေကညာရင်းညာရေးတဲ့အထဲကအဲ့ဒီကဗျာလေးကတော့ရင်ကျင်းမှုကိုသင်ပေးတဲ့ကဗျာလေးပါရင်ကျင်းမှုကိုသင်ပေးတဲ့ကဗျာခေါင်းစဉ်ကဝါတွင်းကျင်းကဗျာကတော့နည်းနည်းရှည်တယ်ဒါပေမဲ့ကျွန်မ3ဘိုက်လောက်ပဲကျွန်မရွတ်ပါမယ်အချိန်ကကျွန်မအတွက်5မိနစ်ပဲပူပါတော့တယ်ဆိုတော့အဲ့ဒီကဗျာလေးကျွန်မရွတ်ပြပါမယ်သူကမနေ့မိုးလင်း၄နာရီမိုးမလင်းသေးဘူးပေါ့နော်အဲ့၄နာရီဆိုလို့ရှိရင်ကျွန်မတို့ဆီကိုရှိရှိခေတုံးကတော့တုံးမောင်းခောက်တာပေါ့နော်ကလဲတဲ့ခောက်တာပေါ့အော်စတြေးလျမှာနေတဲ့သူကလဲတဲ့ခောက်တာအကြောင်းပြောရတာအားနာပါတယ်ဒီကဘုံကြီးကျောင်းမှာကျမဟိုတနေ့ရောက်ခဲ့တဲ့ဘုံကြီးကျောင်းမှာကလဲတဲ့မတွေ့ခဲ့ဘူးရှင်ကျမတို့မြန်မာနိုင်ငံမှာလည်းရန်ကုန်တို့ဘာတို့မှာကလဲတဲ့ရှိတဲ့ကျောင်းမှာတော်တော်ရှားပါပါအဲ့ကလဲတဲ့ရဲ့အတန်သိပ္ပံမောင်းမထူရင်းဘူးပါတယ်မောင်လူကြီးနဲ့ကလဲတဲ့ကျောင်းကလဲတဲ့ခောက်တာအဲ့ကလဲတဲ့ခောက်တာကြောင့်ကျမတို့လို့ကြရတယ်ဒါပေမဲ့လည်းအဲ့ထဲကကဗျာတဲ့ကကလေးရတော့ကလေးရဲ့ခောက်တန်ကြောင့်ငိုးတာမဟုတ်ဘူး။သူကခက်ကလေးရဲ့အတန်နဲ့ခက်ကလေးတွေကလည်းကျမတို့၄နာရီထားဖို့ဆိုရင်ခက်ကလေးကလောက်လာပြီးတော့လို့တယ်။မယုံမရှိပါနဲ့။အဲ့ခက်ကလေးတွေအကြောင်းကိုဟိုလေးတွေကိုပြောပြတယ်။ကလေးရဲ့ယုံကျမယုံမှာပေါ့နော်။ဒီခက်ကလေးတွေဟာမြို့ပြကလေးတွေဖြစ်ကုန်ပြီ။ဟိုသူတို့ရဲ့လက်ထဲထဲမှာကဘာကြီးတစ်ခုလိုရှိနေပြီ။အနည်းဆုံးပေါ့ကွန်ပျူတာ click one click နဲ့သူတို့ကြိုက်တာရေအကုန်လုံးလုပ်နိုင်တယ်။ဆိုတော့ခက်တွေဟာသူတို့နဲ့တော်တော်ဝေးသွားပြီ။ခက်တွေကြီးကြီးကန်းနေခက်တွေလက်ကြားလေးတွေတစ်ပင်လေးတွေဘာမှမရှိတော့ဘူး။အတောင်ကိုတော်တော့ကျမဖတ်လိုက်ရတဲ့စာလေးထဲမှာသူတို့စကလုံးသုံးတတ်တယ်။ကျမအဲ့ဒီခါမှအလောက်တော့စကလုံးမသုံးတတ်ဘူး။အင်္ဂလိပ်စာပါလေးတခု။ကျမတို့ကလေးတွေမှရှိတယ်မလား။တချို့ကလေးတွေကဝေးလာခဲ့တဲ့အခါမှာသိပ်ပြီးတော့ပုံမှန်ဖို့ပေါ့နော်။ပုံမှန်ဖို့ပုံမှန်ဖို့ကကလေးတချို့မျိုးစားမျိုးမျိုးရှိတယ်။အဲ့ဒါကို special need children in special needs လို့ခေါ်ကြ။အရင်တုန်းကတော့disabled လို့ခေါ်တယ်။ဒါမဲ့ခုနောက်ပိုင်းမှာ disabled ဆိုတဲ့စကားလုံးမသုံးတော့ဘူး။ children in special needs တချို့ကျတော့ children in special education တကယ်ကိုတို့ special အထူးလုပ်ပေးမှရတယ်။အဲ့ဒီကမှတစ်မျိုးပါ။ဘာလဲဆိုတော့ attention deficit disorder attention deficit disorder ဆိုတော့ attention တယောက်ကလေကလေးကိုတိုင်းရင်ဒီမှာကြည့်ပါဦးဆိုရင်သူကြည့်ရင်ခဏပဲ attention မရှိဘူး deficit ဆိုတာချိုးတဲ့တာအဲ့တော့ iron deficiency anemia ဆိုရင် anemia ယောဂ iron ဆိုတဲ့ iron တက်ချို့တဲ့လို့ဖြစ်တဲ့ယောဂအဲ့ဒါမျိုးပေါ့နော် deficit ဆိုတာချို့တဲ့တာအဲ့တော့ attention deficit disorder ဆိုတာကျွန်တော်တို့အားလုံးသိကြတယ်
ဒီကလေးတွေလည်းကျမတို့မြန်မာနိုင်ငံမှာတော်တော်များများရှိနေပြီအဲ့တော့အဲ့ဒါကို special education ပေးရတယ် attention deficit disorder အဲ့တော့ तू ကစောင်းမတစ်ခုတည်းမှာဘယ်လိုသုံးလိုက်လဲဆိုတော့ nature deficit children လို့သုံးလိုက်ဒီကလေးတွေတဘာဝနဲ့တော်တော်လေးဝေးกว่าတဘာဝချို့တဲ့ nature deficit အဲ့ကလေးတွေကျမတို့ဒီ Australia မှာမှာပေါ့ကျမတို့ရန်ကုန်မှာလည်း nature နဲ့ဝေးပြီးတော့ nature ကိုလိုအပ်နေတယ်တဘာဝကိုလိုအပ်နေတယ်တဘာဝချို့တဲ့နေတယ်ကလေးတွေအများကြီးရှိတယ်အဲ့တော့အဲ့ဒီအကြောင်းအခုစကားဆက်လို့ပြောတာပါကျမဝါရင်းချိန်ဆိုကြပြားလေးကိုညွှန်ရင်ဒီကုန်းချုပ်ပါမယ်ဒီဝါရင်းချိန်ကကျမတို့ကိုယဉ်ကျေးမှုမြမယဉ်ကျေးမှုအကြောင်းမြမ delay အကြောင်းတိုင်းအကုန်လုံးကိုသိထားတာပေါ့နော်အဲ့တော့ဒီကြပြားမှာရှိပါတယ်ဒါပေမဲ့ကျမအတူလေးပဲပြောပြပါမယ်ကံကလေးရနဲ့လေးနိုင်ဆိုရှင်လာပြီးတော့တွေ့ဆုံးချက်ပေါ့နော်ကံကလေးကစိုးစီစိုးစီဝင်းပေါက်ပါနီးချိန်တန်ပြီးညမထွေးရဲ့ဆုံးချက်ဆိုလေဦးပေါင်းကိုစွန့်တော့ပြင်းသုံးချောင်းတောက်ပြင်းတန်လွင်လွင်ကျေးစီကြီးပါလို့ထွန်းတဲ့စီအော်ကံကလေးကသူ့ကိုလာလို့ရလာလို့တော့အမကြီးဆိုရင်ကျမထင်ပါတယ်အသက်56ဆောင်းနေပေါ့နော်သူကညမထွေးလေးကိုသူကတွေ့တယ်သူကပြန်ပြီးတစင်လို့ရညမလေးရေထွေးရင်ထားတော့ကံကလေးကစိုးစီစိုးစီဆိုပြီးတော့ဝင်းပေါက်လေးမှာအတန်ကြီးပြီးတော့ငါတို့ကိုတွန်းနေပြီငါတို့ဆွန့်ချက်ဖို့အချိန်မဲထားတော့ဆွန့်ချက်လိုက်ဆွန့်ချက်တဲ့အခါမှာသူကဘယ်လိုချက်လဲဆိုတော့ညေအိုးနဲ့ချက်ပါတယ်ညေအိုးကိုဒီကံကလေးတွေဘယ်လိုလုပ်သိမလဲဩစတြေးလျကလေးတွေမပြောပါနဲ့ကျမတို့ရန်ကုန်ကမန္တလေးကရေနံကျောင်းကကလေးတွေတောင်ညေအိုးကိုမသိတော့ဘူးအဲ့တော့ဒီတဲ့ကကြပြားထဲမှာပါတဲ့ဥပေါင်းကိုစွန့်တော်တင်းဆိုတဲ့စကားလုံးကိုဘယ်သူမှနားမလည်နိုင်ဘူးဥပေါင်းဆိုတာကသမင်းချက်လိုက်တဲ့အခါကျတော့ညေအိုးကအဖုံးကတညီတည်းမဟုတ်ဘူးညီကပုံလေးရရှိအပေါ်လေးကိုပေါ့မောက်မောက်လေးအဲ့တော့ညီကမှနေပြီးတော့သမင်းလေးကိုသမင်းကြီးကဲလိုက်တဲ့အခါမှာကဲပြီးတော့သမင်းလေးကိုဒီလိုလေးခါလိုက်ပြီးတော့မီကြီးကဲလေးပေါ်ပြန်တင်လိုက်တော့အဲ့ငဲ့ထားလိုက်တဲ့ဒီသမင်းပုံပုံလေးကအဲ့ပုံလေးကမပြတ်ဘူးပေါ့နော်အဲ့ဒီတိုင်းလေးပဲထပ်ပြီးတော့ငွေ့ငွေ့လေးနဲ့ငွေ့နည်းနည်းလေးနဲ့ဟိုမိနည်းနည်းလေးနဲ့ငွေ့များများရအောင်ခဏဆောင်ဆောင်ပြီးတော့သမင်းနဲ့ဒီစက်ကကြဖွင့်လိုက်တဲ့အခါမှာငွေ့တစ်ထောင်နောင်းနဲ့သမင်းလေးဒါပေမဲ့အဲ့သမင်းလေးကပေါ်ပိုင်းလေးမှာပေါင်းဖို့ဘယ်လိုရမလဲပေါင်းလေးလို့ပဲဒီခွက်ကလေးရဲ့ပုံလေးအတိုင်းပဲဒီပေါ်မှာဖြစ်နေတာအဲ့ဒီဟာကိုဥပေါင်းလို့ခေါ်ပါလေအဲ့ဒီဥပေါင်းလေးကိုသူကရောင်းမှန်လေးနဲ့ပေါ်ပြီးတော့ပကံများပေါ်မှာတင်လိုက်အဲ့ဒီဥပေါင်းကိုသူတို့လည်းမစားဘူးသူတို့မိဘလည်းမကြွေးပါဘူးခင်ဖျားကိုကပြောဆွတ်တော်တင်တာဥပေါင်းကိုဆွတ်တော်တင်သုံးချောင်းထောက်ကျင်သုံးချောင်းထောက်စင်ကလေးနဲ့တင်လိုက်တယ်အဲ့မှာရေချမ်းလေးလည်းပေါ့ပြည့်ရနောက်ကိုရေချမ်းကြီးစွန်းနေပန်းနေကပ်ပြီးတဲ့နောက်မှာမြန်မာတွေကကျေးဇူးတင်ပါတယ်ကျေးဇူးတင်လိုက်တဲ့အမြောက်ကြီးပဲပေါ့နော်တန်လွေလေးကျေးဇူးတင်ပါလို့ထွန်းတဲ့စီမီပြီးရင်စီမီလေးပါထုတ်ပြီးတော့ပူကြော်ပါတယ်ပြီးသွားပြီအဲ့နောက်ကိုနောက်ဆုံးတစ်ပိုက်နောက်တစ်ပိုက်ပေါ့နော်အမြောက်နဲ့သုံးချိန်ကိုပြီးအမြောက်ကကျွန်တော်တို့သုံးချိန်ကိုရတယ်နော်ကြာကြာသမျှအမြောက်အမြောက်မြောက်အဲ့အမြောက်ဝင်တဲ့ဇရိုက်ကကျွန်တော်တို့မြန်မာလူမျိုးမှာပဲရှိပါတယ်အများကိုလုတ်ခွင့်ရကောင်းမှုကုသိုလ်ကိုတယောက်တည်းမို့ပဲနဲ့အများပြည်သူကိုပေးဖို့အကုန်လုံးကိုကိုတန်ဖို့အလိုက်အတူတူရရအောင်အမြရဲ့သုံးချင်ကိုသုံးနဲ့ညောင်းပြီးမပါစေကဘာသာအောက်ထဲနံရအဲ့အဲ့မပါစေကဘာသာဆိုတော့ကျမတို့ကမြန်မာနိုင်ငံမှာရန်ကုန်မြို့ကနေကျမဆိုရင်ကျင်းနေနိုင်မြို့မှာနေတယ်ကျင်းနေနိုင်မှာကျမစွန့်တော်ကျင်းနေပြီမယ်ကျင်းနေနိုင်သားတွေလည်းကျမအမြောက်ပဲရန်ကုန်တမျိုးလုံးရန်ကုန်နေမကဘူးမြန်မာတနိုင်ငံလုံးအဲ့ဒါနဲ့မကဘူးတကဘာလုံးတကဘာလုံးမှရှိတော့ကဘာသားများအားလုံးအေးချမ်းရပါစေငြိမ်းချမ်းရပါစေဆိုပြီးအမြောက်ပေးတာအောက်ထဲနံလျာအထက်တရောအောက်တရောရှိသမျှအနံလျာတွေအကုန်လုံးရှိသမျှကဘာကြီးတစ်ခွေလုံးမှရှိသမျှလူသားတွေအကုန်လုံးကိုအမြောက်ပေးပေးတာဒါကျွန်မတို့ရဲ့မြန်မာပါတဲ့ဒါအကုန်လုံးကိုကျွန်မတို့ကိုစာပေးရတင်ပေးတယ်ရတတ်စာပေးရတင်ပေးတယ်တော့အလုံးကိုကျမပြောချင်တာကကလေးလေးကိုတက်တက်စာပေးဖတ်ခိုင်းမှာတက်တက်စာပေးရကျမတို့ပဲအခုအကျိုးမရှိရင်တော့မှနောက်တစ်နှစ်ကြာအကျိုးရှိမယ်အခု10နှစ်အကျိုးမရှိရင်နောက်10နှစ်ကျမတို့ဘဝမှာဆုံးဖြတ်ချက်တွေချနိုင်ဖို့အမှန်တရားတွေသိနိုင်ဖို့ရှောက်ရမယ့်လမ်းတွေမရှောက်ရမယ့်လမ်းတွေသိနိုင်ဖို့တက်တက်စာပေးရတော့ကျမတို့ကိုဆက်ဆောင်ထောက်ပါပါတယ်ပဲ့ပြင်းသွားပါတယ်ပုံသွင်းသွားပါတယ်လို့ပြောရင်ဒီကိုချုပ်ပါတယ်အားလုံးကို